ชนิดตาดนารอนนี้นัทาวงายางาเจชิคุนิก็จะได้กรีทาวงต้องยาคนเสชาวคุกสูงลับีเยครินเนนัทาวงสลีกุนิงาลาบายนัสเนยนิญะจิตุราชินเอกามหาบันดิตะโมกุสยาโรพยาจีอีเตียฐานะมันดลีไดสิงกุมิโยเนจิตาวบ่าวจีหยวาตุวนะมิดณีจ้องไดดอตวินสิธรรมปูชนียะนิยาฐานะไนสิงคุมิโยเนก้อสกันတွင်ตะรินทุ่งณีถ่ายดอมูจะกုံดอมยัสสวาพยาอมุสิดออริยาหน่วยเวนตังกาโรทีอศีตุมยะอป้องโตอาอุทิกปันสินเลยทุสนาทหานะทหายะลูมุกุญีเยอเทนเนธรรมมาลาวะอเทนตุอเทนตามยาอิสัทธรรมอเจยกะสงยาวเยตองอองบวยเนธรรมปูชนียะอคากาละปฐมญะธรรมทานะกุโสศีญะอภิကျောင်းရောက်တရားနာယူကြသောဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတို့မှစုပေါင်းလှူဒန်းပြုလုပ်အပ်သောဓမ္မပူဇနီယကာလအခါသမယ၌တရားတော်နာကျောင်းရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေနာတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကျင့်ကြံကြိုးကုတ်ပွားများအားထုတ်နိုင်ကြပါစီလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်ဘုရားဗျာသစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘူးဉ္ဇတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနိယအပေါင်းတို့အားသစ္စာရည်ဤအမြိုက်စည်းတော်တို့ကိုတိုက်ကြွတော်မူပေးထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကြီးစုတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2558ခုနှစ်တိုင်တိုင်အတွန့်ရှိတည်တန့်ခိုင်မြဲအောင်အစဉ်အဆက်ကောင်းစွာထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်း
Yakhu kedu dhapan bian le hobyo nyon jya piyata nai ao Nibi lambya tontin soma biro muge jya do Bawa dhapadu kwelo anisa yautwa jya bi pshita Muitapha gen jesu shen ni Muitami gen jesu shen jiro yi gong jesu Siyadakhim pshita mu do Jesu ra shen ega maha pandita Mogo siyado phyaji yi Tila gong, tamadhi gong, penya gong do a Puzo do apshin lagau, Jesu sato apshin lagau Udi miyammao do yane deyana chwayao laja do Tantara yi suiro miuro abong do a Jesu sato anine hoja dwame dhamma ditana ya Dhamma buzani ya dhamma dana kaumu Nibbhan su nalu ta du khozi do Alo, dia na jaya ulaja de, dia cikin turazin bangdo ni dekwa, cirau bau cinya adun meeting ni cangja do, luna mia zata dewa bangdo di, ini iye iye cingka galama sayu, kaya duzarai wazi duzarai mano duzarai hu so ado. Abhyashita sinyego bizedato akudo kandayamyama vizwa shangsha nainjabhazi. Kaya duzarai vazi duzarai mano duzarai hu suato. Abhyakinyue chandam yuzum apongpongo bizwanzedato kaumu kudo kandayamya mabhya asin pwamya ato nainjabhazi. Dibawa dikana Buddha miya swa tadana ne chung tui de Bawa du bawa miya kalima Dabawa takhanda dawan takha adwe Lue ma do yung ma do autan cha do Maisa aji wa pshe Atta mwe wan jang piu jien ma Shang jien na inja gong di pshe yue Miya miya do tan shen do sen che do Atatan cha do Tama aji wa pshe Kong swa atta mwe wan jang piu na in do Pogo du pogo miya miya pshitya bhaji. Dibawa dikhana ditadana ne chung tui nire. Bawa du bawa miya kalima. Bawa ye anitara, loka ye anitara. Tadana do miya chiye asompandai hu so ato. Mimiro ye gobai adi dila, adi sita, adi pinya. Khaimedo dila, khaimedo damari, khaimedo pinya, paishemya apshine. Nibbhan mepho miyammao piu nain jabhazi lo shi uzwa su daung medda bodha bilai bari, no? Okay, saja zo. Dini, jirabao yuadu yuadari apawin. Dinaga nizaya nizaya darin jabhi chwayau lare dayana beta. Bhalo jen lo teya la na jara. Bhalo jen lo. Che che ma pyo nai mula. Nibhan sura zaka pyo yin apyip shin nibi la. Apyip yin. Bhalo jen lo teya la na ra. Nibhalo jen lo teya la na ra ka vya. Dilo lo sama. Kong ne alo lo da ma chao ne. Mane alo lo ye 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 wong wong lo nae ong choza jya. Eta uzeno dhra gong do bhaba dha go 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 jya. Buddha bhaba go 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 jya. Dami buddha bhaba go go yin dhra gong do ma phaya si ma si. Si ba de phaya. Dhra gong do go go yin phaya ga balu phaya miyuro. Buddha, cha Buddha? Cha Buddha. Buddha sura bale. Buddha ba, Buddha. Buddha di Buddha.
ဘုဇ္ဇတိတိဆိုတာသစ္စာ၄ပါးမြတ်တရားကိုဆရာမကူသယံဘူးညံတော်ဖြင့်ကိုရောတိုင်းပိုင်းခြားသိမြင်တော်မူသောကြောင့်သူကိုဘာလို့ခေါ်လဲဗုဒ္ဓလို့ခေါ်တယ်မှန်ပါဗျာဟုတ်ပြီနော်မှန်ပါဗျာဥဇင်းတို့သူတော်ကောင်းတို့ကိုယ်ွယ်တဲ့ဖရာဟာဘယ်လိုဖရာမျိုးလဲလို့မေးရင် သစ္စာလေးပါးတရားကိုသူကိုယ်တိုင်သိပြီးတော့အခုဒုဒကာဒကမတွေဦးဇင်းတို့တတွေကိုသူသိထားတဲ့သစ္စာတရားကိုသူသိတဲ့အတိုင်သိအောင်ပြန်ပြီးတော့လမ်းညွန်မပြဘူးလားပြပါတယ်ဗျာအေးငါတို့ကိုယ်ွယ်တာအဲ့ဒီဖရာမှန်ပါဗျာဟုတ်ဗလားမှန်ပါဗျာအဲ့တော့ဦးဇင်းတို့ကိုယ်ွယ်တဲ့ဖရာသည်တကောရှင်လားဖန်ဆင်းရှင်လားကဲတင်ရှင်လားလမ်းပြသူလားမှန်ပါဗျာဟဲ့တော့သူတော်ကောင်းတို့ တကောရှင်ကိုကိုယ်ွယ်နေတာလဲမဟုတ်ဘူးဖန်ဆင်းရှင်ကိုကိုယ်ွယ်နေတာလဲဟုတ်ပါဘူးဗျာကဲတင်ရှင်ကြီးကိုကိုယ်ွယ်နေတာလဲဟုတ်ပါဘူးဗျာဘယ်လိုပုဂ္ဂိုလ်မှန်ပါဗျာကိုယ်ွယ်တာကိုမြတ်စွာဘုရားလမ်းနေမပြခဲ့ဘူးလားပြခဲ့ပါဗျာအဲ့တော့မြတ်စွာဘုရားပြခဲ့တဲ့လမ်းနေကဘယ်လမ်းနေလို့ဒေဝရောက်တော့လမ်းနေပါဗျာပါတယ်လား เดโอเดโอยောက်จองลั้นก็ไม่ปะตั้วอูล่ะครับเนี่ยลောบะเนี่ยตีหิงปิฏฐาดอนออมณีเนี่ยลောบะเนี่ยตีหิงปิฏฐาปีบาครับเนี่ยหอบพี่โธตะเนี่ยตีหิงงะเยเอ๊ะจะมาเดโอโมหะเนี่ยตีหิงตะเลษันไม่ပြောแก่อูล่ะ မပြခဲ့ဘူးလားမပြခဲ့ဘူးလားဒါဖြင့်ငရဲလန်းကိုလဲပြခဲ့တယ်နတ်ပြည်ရောက်ချောင်းလန်းကိုလူပြည်ရောက်နိုင်တဲ့လန်းတွေကိုကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်တွေရှောင်းရင်လူချမ်းသာနတ်ချမ်းသာမရနိုင်ဘူးလားကဲဗြဟ္မာပြည်ရောက်နိုင်တဲ့လန်းကိုအေးမေတ္တာကရုဏာမုဒိတာဥပေက္ခာ ယမဇူတရားလေးပါးကိုဇံအင်္ဂါတွေနဲ့ပွားများနေရင်ဘယ်ရောက်မလဲယမပြီရောက်မယ်မှန်ပါဗျာဟုတ်ကလားမှန်ပါတယ်ဗျာလူပြီကနေလမ်းလေးသွယ်ရှိတယ်ရှိပါတယ်ဗျာဘယ်နှသွယ်လေးသွယ်ပါဗျာအပယ်လေးပုံကတသွယ်ငရဲသလိပ်ဆံပြိတ္တာအသူရကယ်လမ်းမရှိဘူးလားရှိပါတယ်ဗျာသူ့ကိုဒုက္ကဋိဘုံလို့ခေါ်တယ်မှန်ပါဗျာဟုတ်ပြီနော်မှန်ပါတယ်ဗျာလူပြီပြန်လာတဲ့လမ်းကို လူပြည်နတ်ပြည်ဆိုတာကာမဘုံကာမသူကတိကာမချမ်းသာတွေခံစားရတဲ့လူချမ်းသာနတ်ချမ်းသာရောက်ကြောင်းလမ်းကိုမပြခဲ့ဘူးလားပြခဲ့ပါတယ်ဗျာဒီလမ်းကိုမရှိဘူးလားရှိပါတယ်ဗျာကောင်းပြီဗြဟ္မာပြည်ဆိုတဲ့အထီးမှမရှိကာမဘုံကလွတ်မြောက်တဲ့ဇန်ချမ်းသာတွေခံစားတဲ့ဗြဟ္မာချမ်းသာလမ်းကိုမပြခဲ့ဘူးလားပြခဲ့ပါတယ်ဗျာဟုတ်ကဲ့ အဲ့ဒီလူချမ်းသာနတ်ချမ်းသာပြမချမ်းသာတွေအားလုံးကိုလွန်မြောက်တဲ့အနိုင်မဲ့ချမ်းသာလို့ခေါ်တဲ့နိဗ္ဗာန်ဆိုတဲ့ဒုက္ခချမ်းသာနိဗ္ဗာန်ကိုရောက်ကြောင်းလမ်းကိုရပါတယ်ဗျာဒါဖြင့်မြတ်စွာဘုရားကလမ်းအားလုံးကိုတိမတိတိပါတယ်ဗျာလမ်းအားလုံးကိုတိမြင်တော်မူသောကြောင့်သူ့ပါခေါ်လို့ဖရာလို့ခေါ်တယ်ဟုတ်ကလား ခုငါတို့ကိုယ်ွယ်တဲ့ဖရာကလမ်းတိတဲ့ဖရာမှန်ပါဗျာဗါတဲ့လမ်းတိတဲ့ဖရာပါဗျာလမ်းတိတဲ့လူနောက်လိုက်မှလမ်းမှန်ရောက်မှာပေါ့မှန်ပါဗျာလမ်းမတိတဲ့လူနာသွားရင်လမ်းမှန်ရောက်နိုင်ပါမလားရောက်နိုင်ပါဗျာအဲ့ဒါဖြင့်အခုတို့ကမတိတဲ့ဖရာကိုယ်ွယ်တာလားတိတဲ့ဖရာကိုယ်ွယ်တာလားတိတဲ့ဖရာကိုယ်ွယ်တာပါဗျာဓမ္မထာနော်သူကိုယ်တိုင်လဲဒီလမ်းတွေမလျှောက်ခဲ့ဘူးလားခဲ့
कुम्या सो अभिया बेजुआ दो अभी परे नहीं बांस सामी सुरो अया खो खो ये नहीं बांस जुआ दो अभी बो क्वा ना हो सोरा काटे में कौन मलागे ने क्वा लोशु दो अधिम अया दा हो आ रहा सो अया लो हो आ मा बो ऐ रण भैया बेजुआ दो अभी बियों मरो ऐ म्या सो अभिया जुआ दो अरे नहीं बांगो कम्या रु लाई लो मैया उला या नहीं मैया नहीं चा बियो रे चान दू खुन ये ဖျားတပါးရဲ့ရောက်နိုင်တဲ့နိဗ္ဗာန်မဟုတ်ဘူးกว่าတယ်မှန်ပါဗျာငါသွားတဲ့နိဗ္ဗာန်မင်းတို့လိုက်ချင်ရနိုင်မရနိုင်မရနိုင်ပါဗျာအဲ့တော့မြတ်စွာဘုရားသည်
Maya dalisan pita aturake sura. Dokadi apa lebongo kamyadogo tuasi jenlo tu payalu larala. Luchana nachana de kaza pio basi jenlo tu payapsi aujuza larala. Harabi sanchana de ne yama pima gababa ushi downly down sanzazi jenlo payapsi tu juza larala. Ha? Tapi kamyadu belampu jenaru. Tijala. Tila. Tijala. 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 Tuh apa ni no? Apa ni? Eh, kung aku payahu gugu ebi, miasa payahu gugu ebi soye, belan laya malay. Cina dala. Jadi aku selalu Yesus sih, mugo siaro payahji ga. Lagi ayi ni gu, nauta biro, tayi demi siwa ye nauta le. Nih bang yau jang wiba dana lugu, ayi luba lu, siaro matai domula. Adi mungkin, mabio ke ulah? Bahang le, bedu lu jalan le. Yang suah payah ga, tu payah si aw, leten cina kebab tadi. Atta tuh cuci bang yang suah yeni biro, tu ko mahuk dah lu de lu de poma. Atta pasong bi dikan biro, jolwa bi payah si aw ya aw yulah ge radhi. Tadawariku bayau sejen lu. Dahmin dana kau mule tadai dua payalu larala. Tila kau mule tadai dua payalu larala. Ah, luchana nachana le ya yung lau payalu larala. Mahu bu bayu jen lu lu. Dahmin tu lo kau lu alam ya so payaku yung dala. Yoi. Tu masyau sejen le langu syau mula, tu syau sejen le langu syau. Tu syau sejen le langu syau mula. Dah jauh kena, tu zrai diari pay. Baik eh? Diari pay apa pay? Kaya tu zrai, wasi tu zrai, mana tu zrai? Masih ulah? Siapa pay? Kau dene dene tu lo hono kamera balu. Tumbal. Tumbal. Kaya kan? Siapa? Di mana no? Tetapi ada yang lalu itu nado orang orang lalu lara kamera nama. Yo balik le. Dijala. Hari kaya kamu siapa menolak ma? Aku dokan surago si misi. Kudokan surago. Aku do lalu dalam kamera nama. Balik le. Tishanano. Kemarin ule aju mande latar, cukup ule ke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  latar. Macam cuci ni dah dong, nyinyi mana ni? Kua gula senjata je, cuci so akan mos, dani mabe, cuci ni dah gua nyinyi mana yau? Apa bina? Eno tamu si awal luar. Luar mabe. Eno kaya kan, wasikan, mana? Eni kan tuh malu je nabe. Makaumu apa si de, siapa berade, aku tu kan dia, si mana si? Tapi aku tu kan si si dah lekam mana ba? Kudo si si dah o, kudo si dah balik le? Oh, dah sudah di tam. Kudo orang tu ni si ni mian kaya kan, lama lama, lama deh no. Tapi eli kaya kan lama deh ka. Kudo pisiya melu, yui luda ne, ma yui bel luda, pering amyar. Oh, daru daru, tolai jara. Wajib kan ini all luda dah la. Kali ni zakah akong mau bela ubiyo bibi le. Ma ini naya ubiyo ke deh ma kudo, sini ubiyo ke deh wajib kan bela udo.
အကုသိုလ်စိတ်နဲ့ပြောခဲ့တဲ့မနောကအဲဝစီကံဘယ်လောက်ရှိတော့သိလားကုသိုလ်အကုသိုလ်စီစစ်ပြီးမှပြောခဲ့တာနဲ့မစီစစ်ဖဲပြောခဲ့တာဘယ်တင်းကများလဲဩသာဓုသာဓုဘာဘာသာတွေတဲ့ဘုရားဘာသာဆိုတာဒါခေါ်တာထင်တယ်နော်ဟမ်စဉ်းစားတော့ဘုရားတို့ကြည်တော့ပေါ့ရောက်နေတာတာမင်ညလူတွေမဟုတ်ဘူးလူပါးတွေကြီးပဲနဲဟုတ်ကလားကြည်တော့ပေါ့ရွှေထွက်တယ်ဆိုလို့လာတာနင်တို့ဒီတိုင်းလာတာမဟုတ်ဘူးမှန်ပါဗျာအယောင်းဝယ်ကောင်းတယ်ဆိုလို့လာတာမှန်ပါဗျာဟုတ်ကလားဟုတ်ပါတယ်ဗျာရည်ကြည်ရာမျက်နှူရာမျက်ရည်ကြည်ရာမျက်နှူရာရှာရင်လာစုနေကြတော့လူလေတွေမှန်ပါဗျာလူလေတွေမို့လို့ကျုပ်ကသတိပေးရတယ်တနေ့တနေ့စကားပြောတဲ့အခွန်ပေါင်းရည်နိုင်သလားရည်နိုင်ပါဗျာမရည်နိုင်တဲ့စကားတွေမှာငါကုသိုလ်ဖြစ်အောင်ပြောမယ်လို့ကြံစီပြီးပြောခဲ့တဲ့စကားနဲ့မကြံစီပဲပြောခဲ့တဲ့စကားဘယ်တင်းကများလဲမကြံစီပဲပြောခဲ့တဲ့စကားများပါဗျာဒါဖြင့်စကားပြောတဲ့ထဲမှာကုသိုလ်ဖြစ်တာနဲ့အကုသိုလ်ဖြစ်တာဘယ်တင်းများမထင်လဲအကုသိုလ်များဖြစ်တယ်ထင်ပါတယ်ဗျာဩော်သာဓုသာဓုသာဓုဒီနေ့တိသွားပြီသူတို့ဟင်ကေမနောကံကောမနဲ့အိယာထကအိယာဝယ်မကြံစီကြဘူးလားအဲ့ဒီကြံစီနေတဲ့အကြံစီလေးကိုငါတော့ဒီနေ့ငါစိတ်အကြံမှန်သမျှကုသိုလ်ဖြစ်စေရမယ်လို့အဋိဌံပြုပြီးကြံခဲ့တာနဲ့မစင်စားပဲကြံတာဘယ်တင်းကများလဲမစင်စားပဲကြံတာများပါဗျာသာဓုသာဓုသာဓုတော်လိုက်ကြတာကြီးပွားအောင်မယ်ဟင်သဘောပါလားကောင်းတာလုပ်ရင်ဟောကြရမှာပါဗျာကောင်းကြိုးပေးမယ်သေချာပြောကောင်းတာလုပ်ရင်ကောင်းကြိုးပေးမှာပါဗျာမကောင်းတာလုပ်ရင်ကောင်းကြိုးပေးမှာပါဗျာယုံလားယုံပါတယ်ဗျာကောင်းတဲ့ကံဆိုတာရောရှိလားရှိပါဗျာမကောင်းတဲ့ကံဆိုတာရောရှိပါတယ်ဗျာမကောင်းတဲ့အာကုသို့ကံဆိုတာအပြစ်လဲရှိတယ်ဆင်းရဲကိုလည်းပေးအာကုသို့ကံသည်အပြစ်လဲရှိတယ်ကုသိုလ်ကံသည်အပြစ်လဲကင်းတယ်ချမ်းသာကိုလဲပေးတယ်ပြန်ပြောပါကံတို့ဒါဖြင့်ခင်ဗျားတို့အပြစ်ရှိနေတဲ့ဘဝကိုလိုချင်လားအပြစ်ကင်းတဲ့ဘဝကိုလိုချင်လားဆင်းရဲတဲ့အကျိုးပေးတွေလိုချင်လားချမ်းသာတဲ့အကျိုးပေးတွေလိုချင်လားဒါဖြင့်ယင်အဲ့ဒီအကျိုးပေးတွေကအလိုလိုအကျိုးပေးမှာလားကိုပြုတ်ထားတဲ့အတိုင်းအကျိုးပေးမှာလားဒါဖြင့်ကိုပြုတ်တဲ့ကံကိုကိုစီစစ်ဖို့လိုအပ်မလိုအပ်မစီစစ်ဖဲပြုတ်ခဲ့ရင်အပြစ်ကင်းတဲ့အလုပ်နဲ့အပြစ်မကင်းတဲ့အလုပ်ဘယ်အလုပ်များမလဲအပြစ်မကင်းတဲ့အလုပ်လုပ်ရင်ချမ်းသာရမလားဆင်းရဲရမလားအေးတန်တရားတစ်ခွင်လုံးမစင်းစားခဲ့တာကအဟမ်းမဲသူတို့တော်တော်ပိုင်နေဘာမှတော့မပြောရသေးဘူးသူတို့တော်တော်သိမစင်းစားခဲ့တာကုသိုလ်မှန်းလည်းမသိအကြောင်းမှန်းလည်းမသိဒီလိုပြောရင်ဒီအကျိုးပေးမယ်ဒီလိုလုပ်ရင်ဒီအကျိုးပေးမယ် तू သိလားမသိလို့ခင်ဗျားတို့မကြောက်တာမသိလို့မချက်တာစင်းသားနော်ငါတို့ကဘာဘာသားဘုသူ့ကိုယုံကြည်တဲ့လူအဲဖယားလို့ဒီလိုပေါ့ပေါ့လေးမပြောနဲ့ကြည်တော့ပေါ့မရိုင်းနဲ့မြတ်စွာဘုရားလို့ပြောနော်ဟိုဖယားတွေကပေါ်လွန်းလို့ဟိုလူကလည်းဖယားဒီလူကလည်းဖယားဖယားတဖယားတဲ့ဖယားရေပေါ်ကဖယားရေအောက်ကဖယားတောင်ပေါ်ကဖယားတောင်ကဖယားဖယားတွေရှုချက်ခံတယ်ငါတို့ကိုကိုွယ်တာဗာလဲပြပြပြမင်းလို့ဒါပြင်မြတ်စွာဘုရားကိုယုံလားယုံပါရဲ့ဗျာသိကြတယ်နော်သိကြပါရဲ့ဗျာဒါပြင်မြတ်စွာဘုရားအဆုံးအမကိုယုံလားယုံပါရဲ့ဗျာသိကြလားသိကြပါရဲ့မြတ်စွာဘုရားအဆုံးအမကောင်းတာလုပ်ရင်ကောင်းချိုးပေးမယ်မကောင်းတာလုပ်ရင်သိကြလားသိကြပါရဲ့ဗျာသူများလှုပ်ထားတဲ့မကောင်းတာဟာကိုယ့်ဘော်မကောင်းချိုးလာပေးမှလား
သူများလှုပ်ထားတဲ့ကောင်းမှုဟာကိုယ့်ဘောကောင်းကျိုးလာပေးမှာလားမရပါဘူးဗျာဘယ်သူမပြုတ်ဘသူကိုယ်တိုင်ပြုတ်ရမှာကိုခยีကိုရှော့ရမှာကိုလန်းကိုဖောက်ရမှာရှင်းလားခုခင်ဗျားတို့နိုင်ငံတော်ကခင်ဗျားတို့ပံ့ပိုးပေးနေတယ်ကိုထူကိုထလန်းကိုထူကိုထကြောင်းကိုထူကိုထဆေးရုံဟုတ်လားအေးအဲ့ဒါမြတ်စွာဘုရားအဆုံးအမတိုင်းလေ့ကျင့်ပေးနေကိုအားကိုကိုစီဝါတို့ဟုတ်ကလားဒါပြင်အခုမြတ်စွာဘုရားရဲ့အဆုံးအမလည်းဘသူလမ်းဘသူလျှောက်အဲ့လိုလျှောက်ရမှန်းမသိတာကရမ်းလျှောက်ခဲ့တာကသင်္ကာရဆိုတာကာယကံဝစီကံမနောကံနေဘလို့ဘူးလားလုတ်ပင်မဲ့သိပြီးလုတ်ခဲ့တာလားမသိပဲလုတ်ခဲ့တာလားမသိတာကရမ်းလုတ်တာကအဝိဇ္ဇာပစ္စယာသင်္ခါရလုတ်ခဲ့တော့သင်္ခါရပစ္စယဝိညာဏံဒီဘဝပရိသေရေဝิญญေမနေရဘူးလားအခုအမေဘိုက်ထဲပရိသေရေဝิญญေနေခဲ့ကြတော့ခမရတို့ဘဝလေးခမရတို့ပြန်စဉ်းစားကြည့်စမ်းအတိတ်ကကံကောင်းတဲ့လူကပတ်စံရှိတဲ့ဘိုက်ထဲရောက်ကံမကောင်းတဲ့လူကဆင်းရဲတဲ့ဘိုက်ထဲရောက်ခမရတို့ရောက်တဲ့ဘိုက်ခမရတို့ကျင်တတ်ခဲ့လားစင်းစားဟမ်ခုခင်ဗျားတို့ဘိုက်ခေါင်းအယွေမားလာလို့ကြည်တော့ပေါက်ရောက်လာတာဟမ်ရှင်းတော့အဲ့ဒါဖြင့်ပရိသေဝิญญဉ်မနေရဘူးလားနေရတော့ကိုဖြစ်ချင်းတို့လို့ဖြစ်သလားသူချရသွားရတာလားဟောအကြောင်းကောင်းမှအကြောင်းမကောင်းရင်ကဲကိုစိတ်ကလေးကိုပြန်စစ်အောင်မင်းတို့စိတ်မင်းတို့ပြန်စစ်ကြည့်စမ်းငါမေးကြည့်အောင်မေးမင်းတို့စိတ်ထဲမှာသူတော်ကောင်းစိတ်ဖြစ်နေတဲ့အချိန်နဲ့သူယုံမှစိတ်ဖြစ်နေတဲ့အချိန်ဘယ်တင်းကများလဲပြန်တော့မယ်ကြောက်စရာကြီးဟမ်စိတ်ကောင်းဝင်နေတဲ့အချိန်နဲ့စိတ်ဆိုးစိတ်ယုတ်ဖြစ်နေတဲ့အချိန်ဘယ်တင်းကများဗီဇကောညံ့ခစ်ဆိုးခစ်ပြက်ကြီးထဲမှာခင်ဗျားတို့လူဖြစ်လာတာခင်ဗျားတို့ခိယုံမှစိတ်တွေအကုန်ရှိတယ်ခင်ဗျားတို့တွေမကောက်ဘူးပလင်ဘွားကိုတော့လည်းမလွတ်ဘူးမဆာလာခစ်မှမွေးလာတာခစ်ပြက်ကြီးထဲမှာဟုတ်ပြီနော်ခိယုံမှကြီးထဲမှာကြီးပြင်းလာတော့ယုံမှတဲ့စိတ်ထဲမှာအပြည့်ရှိတယ်သူများကိုပေါ်အနိုင်ကျင့်ပြန်ချခြင်းနင်းသူများကိုပေါ်ဖြန်ကြရင်ကိုကလည်းဖြန်ကြခြင်းလာတာကိုကသင်ကောင်းလျင်မင်းမကောင်းလို့ကတော့လာခဲ့ချဲလိုက်မယ်ဘလောက်မိုက်လဲလို့စိန်ခေါ်ပြီးမွေးလာတဲ့လူတွေဖြစ်တော့သူတော်ကောင်းစိတ်တည်နဲ့မွေးလာတာလားသူရုပ်မှစိတ်တည်နဲ့မွေးလာတာတာကြောက်ကြောက်ရှင်းလားပရိသေရေဝิญญဉ်စိတ်လာကြတဲ့အခါခင်ဗျားတို့ညံ့လာတာဒါကြောင့်အခုသူတော်ကောင်းနဲ့တွေ့တာများလားသူယုံမှနဲ့တွေ့တာများအာတော်နာတယ်ဗျာကြည်တော်ပေါ့လာဟောဟုတ်ပြီနော်လူလေလူရှုပ်လူပယုတ်တွေနဲ့တွေ့တာများတယ်ဒါကြောင့်ဦးစင်းကမြတ်စွာဘုရားပွင့်နေတဲ့အချိန်တာဝတ္ထိမြို့ကြီးမှန်မှန်ပြီးတော့အကြသာဝတိမြို့ကြီးဆိုတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတရင်သုံးတဲ့ကောသလမင်းကြီးစီမံအုပ်ချုပ်တဲ့တိုင်းပြည်သာဝတိပြည်ကြီးမှာသာဝတိမြို့ကြီးမှာလူဦးရေ9ကြိတန်း80ရှိတယ်ဟုတ်ပြီနော်တန်း80မှာ5ကြိကအရိယာတွေဆိုတော့အဲ့ဒီမြို့ကြီးဘလောက်အေးချမ်းလိုက်မလဲဘလောက်သာယာလိုက်မလဲဘလောက်တည်ငြိမ်လိုက်မလဲဘလောက်ခံညာလိုက်မလဲဆိုတာမှန်းကြည့်စမ်းရှင်းသလားအခုတို့ကြည်တော့ပေါ့ဒီလမ်းကြားလေးငါလာတာ9နှစ်ရှိဟိုးလွန်ခဲ့တဲ့9နှစ်ကလည်းဒီတိုင်းပဲအခုလာတော့လဲဒီတိုင်းစပိန်ကကိုလိုကန်လန်းဆိုင်ကယ်က
ကတုတ်ကရဲ့လမ်းလျှောက်နေတဲ့လူကမဖဲခြင်းတာလူလူဖဲခြင်းတာလူလူဟမ်ကားလာတာကိုပဲ तू ကပြဿနာရှာနေသေးတယ်ဟုတ်ပလားလူတွေအကျင့်ကဩဒီတိုင်းပါပဲလားဆိုင်ကယ်မောင်းတော့စီကံမရှိစပိန်သွားတော့စီကံမရှိစီကံရှိအောင်သင်ပေးမဲ့လူလည်းမရှိပညာပေးမဲ့လူလည်းမရှိငွေညှင်းမဲ့ကောင်ပဲရှိတယ်ဟုတ်ပလားအဲ့တော့ဘာဖြစ်တိုးတက်လာသလားဆုတ်ယုတ်နေလားဆုံးယုတ်နေတာဒီစိတ်ထားကောင်းလို့လားစိတ်ထားမကောင်းလို့ရှင်းလားဒါဖြင့်တို့ပရိသေဝိညာဉ်နေကလေးကရင်ညံ့လာပြီဆိုတာမသေးကြဘူးလားညံ့ခဲ့တာဒီညံ့ကျင်လို့ညံ့တာလားမသိခဲ့လို့ညံ့ခဲ့တာလားရှင်းနေတယ်နော်အခုကိုဋ္ဌခံစိတ်ကိုကိုကြည့်ပါအားလုံးမှာညံ့ဖြင်းတဲ့စိတ်တွေရှိမရှိသူများတတ်ရင်ကိုပြန်တတ်ခြင်းသူများခိုးရင်ကိုပြန်ခိုးခြင်းသူများလိန်ရင်ပေဖြစ်တုံးခံပေါ့ကွာသူဖြစ်မှနံမယ်ဆိုတဲ့စိတ်ဒီအားလုံးမင်းတို့မှာရှိမရှိအဲ့ဒါသူတော်ကောင်းစိတ်လားသူယုံပါစေကြောက်เสียကြီးပါပရိသေဝိညာဉ်စိတ်ကလေးကခင်ဗျားတို့ကြွလို့ညံ့နေတယ်ဟုတ်ပြီနော်ဝิญဉ်ပြီးတော့နံယုတ်ဟုတ်ပြီနော်ခုခင်ဗျားတို့မှာယုတ်တရားနံတရားရှိမရှိအားလုံးကိုယ်စီကိုယ်စီယုတ်တွေမရှိဘူးလားခုခင်ဗျားတို့ရထားတဲ့ယုတ်ဒီမြတ်သောယုတ်လားညံ့သောယုတ်လားဘာလို့ညံ့သောယုတ်လို့ပြောလဲဟမ်စဉ်းစားနော်ခုခင်ဗျားတို့အရာမောင်းရောလူစင်မိရလားကဘာဘောကလူတွေနဲ့ရှင်ကြည့်လိုက်ရင်မြမားလေးခွာသေးသေးရှိတယ်အကုန်မော့ကြည့်သူမင်္ဂလာတို့ကိုယ့်အရာကိုမြင်လာပြီတဲ့ငါးပေရှစ်လက်မငါးပေဆယ်လက်မအာโอเคနိုင်ငံသားထွက်တော့မိမအောင်မော့ကြည့်ရဟုတ်တယ်နော်အာအင်ဗလာကြည့်တော့လေမပြည့်စုံရုပ်လက္ခဏာတွေကြည့်တော့လေလူကသာသေးနေတာနဖူးကတွန့်ပရေကတွန့်အုံမင်းတဲ့ရုပ်တွေနဲ့ဟုတ်ကလားအာရင်ဘလာရောရှိလားရှိအစာရောကောင်းကောင်းကြည့်ရလားအစာကြည်စည်းလဲစားလို့မပြီးနိုင်ဘူးဟင်ငယ်ငယ်ရွယ်ရွယ်နဲ့ယောဂါတွေလဲများလိုက်တာအဲ့ဒါရုပ်ကောင်းလို့လားရုပ်ညံ့လို့ညံ့တော့ယုတ်ဆရာဝန်တွေမလောက်နိုင်ဆေးတွေမလောက်နိုင်ဆိုတာဆေးတောင့်နေရကြတဲ့ကမြတ်တော့ယုတ်လားညံ့တော့ယုတ်ရှင်းလားဒါကြောင့်ဦးဇင်းကဗုဒ္ဓစာပေတွေလေ့လာတဲ့အခါစัจ Java မင်းကြီးဆိုစัจ Java ရေးမင်းကြီးဟာလေအစားကို तू အလိုရှိတိုင်းစားနိုင်တယ်တဲ့ဘသူကမှတားမြစ်ဆရာမလို့ तू အရသာကောင်းကောင်းသလောက်စားနိုင်တယ်စားသလောက်အစာကြည်တယ်တဲ့ပါတယ်ဘုန်းရှင်ကံရှင်ပါရမီရှင်ဆိုတော့အာဟာရတွေကိုကြိုက်သလောက်မိဝဲနိုင်တဲ့အလိုရှိသလောက်မိဝဲနိုင်တဲ့ဘေးဥပါမဖြစ်ဘူးစားစားသလောက်အစာကြည်တယ်အစာကြည်သလောက်အင်အားဖြစ်တယ်အင်အားဖြစ်သလောက်အသက်ရှည်တယ်ကဲဟုတ်ပလားအခုခင်ဗျားတို့မှာအစာများသွားလို့ဒုက္ခရောက်ပြန်ပြီမစားနိုင်လို့ဒုက္ခရောက်ပြန်ပြီဟုတ်ကလားဒုက္ခမျိုးစုံမကြုံအောင်လားပူပူလို့အေးအေးလို့စัจ Java မင်းရဲ့ခန္ဓာကိုယ်ကရာသီဥတုပူရင်သူ့ခန္ဓာကိုယ်ကအေးတယ်တဲ့ရာသီဥတုအေးရင်သူ့ခန္ဓာကိုယ်ကပူတယ်တဲ့ဘာအဲကွန်းဘာပန်ကားမှမလို့ရှင်းလားအခုနင်တို့ကွင်းမြင်ကြီးတဲ့တရားနာနေတာတောင်ပန်ကားတွေတဝီဝီနဲ့ဒါတောင်မလုံလောက်လို့အဲ့ရက်မခရတဲ့လူနဲ့ရက်ခရတဲ့လူဘယ်သူကပိုကံနေအယက်ခတ်နေရတဲ့လူကကံပိုနေတယ်ရှင်းသလားစัจ Java ဝရင်းမင်းတို့ကြတော့ပူနေရင်ဒုက္ခနာကိုကအေးနေရင်ဒုက္ခနာကိုကဂိုင်းဘာကောင်းလို့ကံကောင်းတာဘာကောင်းတာအဲ့တော့ရုပ်ချင်းလည်းမတူဘူးနာမ်ချင်းလည်းမတူစัจ Java မင်းတို့ရဲ့စိတ်ကသူတော်ကောင်းစိတ်လောကရာကြီးတစ်ခုလုံးကိုမေတ္တာတရားနဲ့အုပ်ချုပ်ထားတာတဏ္ဍကင်เสียမလို့ဘူးဓာတ်ကင်เสียမလို့ဘူးတန်လိုက်ကင်เสียမလို့ဘူး
ဓမ္မနဲ့အုပ်ချုပ်ထားတာတိုင်းသူပြည်သားနဲ့တကွကြံတဲ့တိုင်းပြည်တွေအားလုံးကစัจ Java မင်းရဲ့ခြေဘဝအောက်မှာဒူးထောင်ပြီးတော့အကုန်ခစားပြီးတော့အကုန်လုံးစัจ Java မင်းရဲ့ဘုံရိတ်ကံရိတ်ကိုမိခိုပြီးနေလိုက်ကြတာရန်သူရယ်လို့ရှိဘူးခုခမရတို့ရှေ့အိမ်နဲ့နောက်အိမ်လဲတဲဘေးအိမ်ကောရှေ့ဆိုင်နဲ့နောက်ဆိုင်ကောသဘောပါလားကိုတရားနာလာရင်တောင်ရံဖြစ်သေးတယ်ဒါငါဥထားတဲ့နေရာလေဘေးဖဲသဘောပါလားခင်ဗျားတို့ဆိုးတဲ့ကံနေစိတ်လဲဆိုးတယ်ရုပ်လဲဆိုးတယ်တရားနာမှာတောင်မှနေရာမပြည့်ဘူးငါဥထားတာလူမမရောက်သေးတာဆိုရောက်ရင်ရောက်ရောက်ချင်တယ်ဒီမှာခါခင်းတာမတွေ့ဘူးလားတရားနာမှာပြဿနာတက်နေရှင်းသလားအဲ့ဒါအထက်တန်းရောက်လို့လားအောက်တန်းကျလို့လားအဲ့တော့ရုပ်လဲအဆင့်မမီနာမ်လဲအဆင့်မမီနံအစစ်မမိတာတော့ဒိုတိုင်းပြည်ကြီးကြည်ရင်သိပါပြီထွေထွေထူးထူးမပြောတော့ပါဘူးဟုတ်ပလားရဲ့တကဘာလုံးတိုးတက်နေတာနောက်ကြကြံခဲ့တာမြန်မာပြည်ဘာအောက်တန်းကြလို့ခုနတက္ကမလေးတွေလာကြတော့ကြတော့ဦးဇင်းသတိပေးတယ်ရှေ့တိုးကြရှေ့တိုးကြရှေ့တိုးကြဆိုတာကိုယ်နဲ့နီးအောင်ပြောတာမဟုတ်ဘူးအရကရောရဲ့နေတို့နာအနန္နံလို့အနတ်နံလို့ကတ်ချက်မဟုတ်ဘူးနောက်မှတရားနာနောက်ကဆက်ပြီးဝင်ကြော့မဲ့ပုံကိုယ်တွေရှိတော့ရှေ့ဆုံးကလာတဲ့လူကနောက်လူအတွက်နေရာကြည့်ရအဲ့တော့ဦးဇင်းကသူတို့ဆူလိုက်တယ်နေတို့ဗမာတော်တော်ပီသတယ်ဖုံဖုံဘာလို့အဲ့လိုပြောတာလဲတဲ့ကိုချင်းစာစိတ်မရှိလို့နောက်လူမကြည့်တတ်လို့အဲ့ဒါဗမာလို့ဟုတ်ပလားငါမိုးကုတ်သားဒီလမ်းကမွေးကလေးကသွားနေတာတို့ငငယ်လေးတုန်းကသွားတော့ဟောက်လမ်းကြီးမှာဆင်အုပ်ကြီးတွေနဲ့တစ်တော်ကြီးတွေအပြည့်ကြီးတောင်းပေါက်ဆိုတာအိမ်ကလေးနဲ့အိမ်ပဲရှိတယ်ဟုတ်ပြီနော်ချောင်းကြီးမှာသာ3အိမ်4အိမ်လောက်ရှိတယ်ဟောရီနာကကြီးတောင်းပေါက်မှာလူတောင်မနေသေးဘူးတဲလေးတွေပဲရှိတယ်အဲ့တော့ဝယုံတော်နဲ့တဲနဲ့တစ်တော်ကြီးတွေကနေတို့သွားလာအခုနောက်ကြောင်းပြန်မကြည့်တတ်တဲ့ကိုချင်းမစားသူတွေလှုပ်ချလိုက်တာဘာဘင်းမှမရှိတော့ဟုတ်ပလားမြန်မာလူမျိုးရဲ့အကျင့်ဟာနောက်လူကိုမကြည့်တတ်ဘူးကိုချင်းစာစိတ်မရှိဘူးအဲ့တော့ဆရာတော်ကိုသူ့ဖူးငါဖူးသူလို့သူများလည်းဖူးကျင်ပါပဲအဲ့တော့နောက်လူဝင်လို့ရအောင်ငါထိုင်မယ်ဆိုတဲ့အသည့်လေးရှိရင်နောက်လူကဘာမှတိုးဝေကြော်ခွဝင်စရာအကြောင်းမရှိဘူးအဲ့ဒီအတိလောက်တော့မင်းတို့ရှိဖို့သင့်မသင့်အကုန်လုံးဒီငါဘွားကြီးရအကုန်လိုက်ပြောနေရတယ်အဲ့တော့ငါဘွားကြီးမို့လို့လဲငါဘွားကြီးကိုစော်မလို့တီးမလို့ကြံတဲ့အဖွဲတွေကလည်းကြံနေပြီဟုတ်ပြီနော်ဟိုမှာပိတ်မလို့ဆုတ်မလို့ကြံတဲ့လူတွေလည်းကြံနေပြီအဲ့တော့သူတို့ကြံကျင်ကြံမကြံကျင်နေတို့ကတော့ဘုရားအဆုံးအမတိုင်းဆောင်ရွက်ရမှာတို့တောင်းပါရှင်းတယ်နော်အဲ့တော့အဝိဇ္ဇာပစ္စယသင်္ခါရအရာရလာတော့နာယုတ်ကောအဆင့်တန်းမီလာတတ်လာယရဏဝတတ်လာယရဏဆိုတာမျက်စိမျက်စိမျက်စိကလည်းအမြင်ကျင်းတယ်နားလည်းသဘောထားသိသိသူများကောင်းကြောင်းဆိုမကြားခြင်းဟမ်နင်တို့နင်တို့တော့ပါလားမျက်စိရလဲအမြင်ကျင်းတယ်ကိုတထွာလေးမြင်မှုတာကြည်တော့ပေါ့ရွာလေးတပတ်ပတ်ဖူးရင်ကိုအမြင်ကျယ်လာပြီထင်နေတာရှင်းမလားတကယ်တော့ဒီနေ့အထိလမ်းတောင်ညီအောင်မခင်းတတ်သေးဘူးတရားတရားသက်လမ်းတန်းသက်လမ်းတလန်းလုံးကားစီးလာလားမြင်းစီးလာလားကိုမသိဘူးငါတို့သွားနေတာကားလမ်းမှာဟုတ်ရလားဟိုမှာထိုင်းနိုင်ငံတနိုင်ငံလို့ပတ်မောင်းလာတာဒုံတိုင်းလို့တနေရာမှမကြုံခဲ့ရဘူးရှင်းတယ်နော်မလေးရှားတနိုင်ငံလုံးပတ်ဟောတယ်ထိုင်းတနိုင်ငံလုံးပတ်လုံးဟောတယ်အမေရိကန်တနိုင်ငံလုံးပတ်ဟောတယ်တနိုင်ငံလုံးသွားတာကားနဲ့ပဲအမေရိကန်မှာစတိတ်ပေါင်း50ကျော်ရှိတယ်45ရက်နဲ့စတိတ်အစိတ်ရောက်အောင်ကားနဲ့ပတ်သွားတာရှင်းတယ်နော်ဗမာပြည်လိုကားလမ်းမျိုးဘယ်မှမတွေ့ဘူးကြည့်တော့မျက်စိလည်းအဆင့်တန်း
ငပိကျော်နဲ့ငရုတ်သီးကျော်နတ်လောက်ပဲနေလို့သိတာကျန်တာဘာမှမသိဘူးရှင်းလားသဘောပေါက်သလားအကြောင်းမကောင်းတော့အကြောင်းမစင်ကြဲတော့သိခဲ့လို့လားမသိခဲ့လို့လားကဲကဲကဲမြန်မြန်သွားအောင်နော်ဝิญဉ်လဲအစင့်တန်းမမိဘူးနာယုတ်ကောတလာယရဏဟောဖတ်တာပို့ဆိုးပြီပေါ့ခုခင်ဗျားတို့ကြုံတွေ့နေရတဲ့အာယုံကိုယ်ဟာနဲ့ကိုယ်တော့ဟုတ်နေတာပဲဟုတ်ပြီနော်ဒါပေမဲ့ခုကြည်တော့ပေါ့ယွာနေကြတဲ့လူတွေခဲတို့အိမ်မှာဖုံမတော့ရတဲ့နေရှိလားမရှိဘူးနှစ်ရက်လောက်ပြစ်ထားရင်ကိုယ့်ကိုယ်ကိုလည်းပြန်ကြည့်တညက်နေလောက်ရေမချိုးပဲနေနည်းနည်းလေးတွန့်ကြည့်စမ်းသဘောပါလားအဲ့ဒါဖတ်တာဖတ်တာမကောင်းတဲ့အာယုံတွေနဲ့တွေ့နေရတယ်တို့စင်ကာပူသွားတယ်ဂျပန်သွားတယ်ကိုရီးယားသွားတယ်အမေရိကန်သွားတယ်တပတ်လောက်ရေမချိုးလို့လဲကြီးတွန်းလို့ကြီးမထွက်ဘူးဖုံးမှမရှိပဲဘူးသဘောပါလားအဲ့တော့အာယုံချင်းကိုထိတွေ့ပုံချင်းတူကြာရရင်တရင်ကောင်းတဲ့တရင်ဆိုဘယ်တင်းကများအေးမြင်ရဗျာတော့အဋ္ဌာယုံနဲ့အနိဋ္ဌာယုံဟိုနာတိုက်လိုက်ကြပြန်ပြီဒီနာဆော်လိုက်ကြပြန်ပြီ ambulance လဲလူနာတင်ကားလဲမအားရဘူးအတုပါကားလဲရှင်းလားအဲ့တော့ဖတ်တာရောအစင်တန်းမိလားဝေဒနာမမိခဲ့တာဘာကွာသွားလို့အဝိဇ္ဇာသင်္ခါရမသိတာကရမ်းလောက်တာကသင်္ခါရဆိုတော့ကာယကံဝစီကံမနောကံနေဘလောက်ကြဘူးလားလောက်ကြတော့မကောင်းတဲ့ကံလည်းရှိတယ်ကောင်းတဲ့ကံလည်းရှိတယ်ဆိုတာမြတ်စွာဘုရားကလမ်းမညွန်ခဲ့ဘူးလားညွန်ခဲ့တော့တို့ဘာဘာသားတွေတို့ဗုဒ္ဓဘာသာဆိုမကောင်းတဲ့ကံရွေးလုံမလားကောင်းတဲ့ကံရွေးလုံမလားဘယ်ရောက်အောင်ဘယ်ရောက်အောင်ကဲတရားအစပြန်ကောက်ဦးဇင်းကစစချင်းသူတော်ကောင်းတို့ကိုမေးလိုက်တယ်တရားလာနာကြတာဘယ်ရောက်ချင်လို့တို့သေးကြတယ်နော်ကဲနိဗ္ဗာန်ကမကောင်းတဲ့လူရောက်မှာလားကောင်းတဲ့လူရောက်မှာအောက်တန်းကျတဲ့လူရောက်မှာလားအထက်တန်းရောက်တဲ့လူရောက်မှာလားဒါဖြစ်ရင်ကာယကံဝစီကံမနောကံကိုစင်ကြယ်အောင်မကြိုးစားဘဲနဲ့နိဗ္ဗာန်မဲ့ဖို့ဆိုတာရနိုင်ပါမလားကဲအဲ့ဒီအတွက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောခဲ့တယ်နော်စာမစာမစာမကြည့်ကြည့်ရင်ဦးစင်းကမြတ်စွာဘုရားဟောခဲ့တဲ့ပါဠိတော်ဓမ္မခန္ဓာတွေကိုအရင်တည်ပြီးတော့ခေါ်ပါတယ်ဒါထေရဝါဒသာသနာတော်ရဲ့လမ်းစဉ်ပဲမြတ်စွာဘုရားမဟောတဲ့တရားကိုတို့မဟုတ်မြတ်စွာဘုရားဟောတော်မူခဲ့တဲ့တရားကိုသာတဆင့်ပြန်ပြီးဟောတာဒါတော့တရားအားလုံးရဲ့ပိုင်ရှင်ဟာဘုသူလဲမြတ်စွာဘုရားမလုံးနဲ့နေတဲ့ငယ်ချင်းမဟုတ်ဘူးပါတယ်တရားအားလုံးရဲ့ပိုင်ရှင်ဟာကျင့်တဲ့တော်အဲ့တော့အဲ့ဒီမြတ်စွာဘုရားဟောခဲ့တဲ့ဓမ္မခန္ဓာတွေကိုပထမသံဃာယန္နာတင်ရှင်မဟာကသဗ္ဗကြီးဥဆောင်ပြီးတော့မှတ်တမ်းတင်ခဲ့တဲ့ထဲကအင်္ဂုတ္တရနိကေအင်္ဂုတ္ထောပါဠိတော်မဟာဝက်ဆိုတာမဟာဆိုတဲ့ကြီးကျယ်တဲ့တုတ်တော်တွေစုထားတဲ့ဝက်မဟာဝက်ထဲကဟီရိဩတ္တပတုတ်ကိုဒီနေ့ဟောမယ်။ဘာတုတ်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကจิตตาโรเตหีริออตัปปะเตยမရှိတဲ့ပုဂ္ဂိုလ်ဟာပါတယ်ပါတယ်หีริออตัปปะเตยမရှိတဲ့ပုဂ္ဂိုလ်ဟာတဲ့ဣန္ဒရိယตันวรသီလမရှိတော့ဘူးပါတယ်တေချာမနောတေချာမနောဦးဇင်းကမေးတဲ့တည်းဒါနှစ်ရက်ဟောရမှာမနဲ့ပြန်ဒါပြန်ရှင်းပြမှာပြည့်စုံအောင်အဲ့တော့အခုသူတော်ကောင်းတို့တွေဦးဇင်းဏိဒံပြောခဲ့တဲ့ဓမ္မခန္ဓာနဲ့ဆက်ဆက်ပြီးတော့နားလည်အောင်ပြောအောင်အဲ့တော့တတ္တကနိဗ္ဗာန်အင်္ဂုတ်ထိုလ်ဆိုတော့ခொဏပါးစုတွေတရားခொဏချက်ခொဏချက်ဟောတဲ့တရားတွေကိုစုထားတဲ့တုတ်တော်တွေထဲမှာရှိတယ်တတ္တကနိဗ္ဗာန်အင်္ဂုတ်ထိုလ်မဟာဝက်ကဟီရိဩတ္တပသို့ဟုတ်ပြီနော်အရှက်အကြောက်တရားလို့မှတ်ထားပေါ့
ပါတယ်ပါတယ်ပါဠိလိုပြောတော့ဟီလီအော်တပမြန်မာလိုပြောတော့အရှိတ်အကြောင်းမရှိတဲ့လူဟာတဲ့အိန္ဒရိယတံဝရသီလမရှိဘူးခုနှစ်ချက်ပြည့်စုံအောင်အရင်ပြောမယ်ပြီးမှရှင်းပြမယ်အဲ့တော့ဓမ္မလေးပဲမှတ်ထားပေါ့ဟီလီအော်တပမရှိရင်အိန္ဒရိယတံဝရသီလမရှိဘူးပြန်ပြောဘာမရှိရင်တော့အရှိတ်အကြောင်းဟီရိအော်တပမရှိရင်အိန္ဒရိယတံဝရသီလမရှိဘူးအိန္ဒရိယတံဝရသီလမရှိရင်ပန်ပါတိမောက္ခတံဝရသီလမရှိတော့ဘူးဗါတဲ့ပါတိမောက္ခတံဝရသီလကြားလားအလုံးမှတ်နိုင်မလားမှတ်ပေးစာရွက်ပါတဲ့လူကရေးမှတ်နော်မပါတဲ့လူလည်းသိချမှတ်ထားအကျိုးကပြောပြီးရင်မေ့တတ်တယ်တိကပါလဲဟီရိအော်တပဟီရိအော်တပမရှိရင်အိန္ဒရိယတံဝရသီလမရှိတော့ဘူးโอเคအိန္ဒရိယတံဝရသီလမရှိရင်ပါတိမောက္ခတံဝရသီလမရှိတော့ပါတိမောက္ခတံဝရသီလမရှိရင်တမာသမာဓိမရှိတော့ဘူး။ဘာလဲလဲ။ဘာမရှိရင်တော့။သေချာပြောသေချာပြောအလုံးမပြင်းနဲ့အရေးကြီးလို့မင်းတို့နားလည်ရမှာမို့လို့ခက်ခဲမှန်းသိတယ်။ဒီလိုညာတရားတွေမှာသူတော်ကောင်းတို့ဒီတရားမျိုးတွေနာခွင့်ရဖို့မလွယ်ဘူးနော်။အဲ့တော့အလုံးလိုက်ဖြေပါ။နှုတ်ကနေဖြေနေမှာမှတ်မိမှာမို့လို့ပါတိမောက္ခတံဝရမရှိရင်တမာသမာဓိမရှိတော့တမာသမာဓိမှမရှိရင်ယတ္ထာဘူဒဉာဏ်မရနိုင်ဘူးဘာလဲလဲဘာမရှိရင်တော့ပြင်းလိုက်တာအဲ့ဒါလဲဗမာဉာဏ်ဗမာလူမျိုးသိပ်ပြင်းတာပြည့်စုံအောင်ပြောစမ်းပါအရေးကြီးလွန်းလို့တမာသမာဓိမရှိရင်ယတ္ထာဘူဒဉာဏ်မရှိနိုင်ယတ္ထာဘူဒဉာဏ်မရနိုင်ရင်နိဗ္ဗိဏဉာဏ်မရတော့ဘူးလေဘာလဲလဲယတ္ထာဘူဒဉာဏ်မရရင်မမိတယ်နော်နိဗ္ဗိဏဉာဏ်မရရင်မဲ့ဉာဏ်ဖူဉာဏ်မရနိုင်တော့မဲ့ဉာဏ်ဖူဉာဏ်ပြင်ဆွဲခဏဉာဏ်နေမရတော့မရရင်ဒီပုဂ္ဂိုလ်နိဗ္ဗာန်ရောက်ပါဘူး။ဒါဖြင့်ဘယ်မရောက်တော့ဘူး။ခုခင်ဗျားတို့ကဘယ်ရောက်ချင်လို့လာတာလဲ။နိဗ္ဗာန်ရောက်ချင်လို့လာတာဆိုဒီခုနှစ်ချက်ကိုသိဖို့လိုအပ်မလိုအပ်။ဒါဖြင့်ပြန်ပြောနိဗ္ဗာန်ရောက်ချင်ရင်ဘာရှိရမလဲ။အေးရှေ့ထိသွားလိုက်အရှေ့ကြောက်ရှိရမယ်ပြီးရောပေါ့။အဲ့လောက်မှထားရင်လည်းကျေးဇူးပါပဲသာဓုတင်သာဓုခေါ်ပါတယ်။အဲ့တော့ဒီကအစအနေဒီမှာအနုလုံပရိလုံပြန်ကောက်မလို့နိဗ္ဗာန်ရောက်ချင်ရင်နိဗ္ဗိဏဉာဏ်ရရမယ်နိဗ္ဗိဏဉာဏ်ရချင်ရင်ယတ္ထဘူရဉာဏ်ရရမယ်ယတ္ထဘူရဉာဏ်ရှိချင်ရင်တမာသမာဓိရှိရမယ်တမာသမာဓိရှိချင်ရင်ပါတိမောက္ခတံဝရသီလရှိရမယ်ပါတိမောက္ခတံဝရသီလရှိချင်ရင်အိန္ဒရိယတံဝရသီလရှိရမယ်အိန္ဒရိယတံဝရသီလရှိဖို့အတွက်ဟီရိအော်တပတရားရှိရမယ်ကြည်တော့အားလုံးချုပ်လိုက်ခုနကပြောတာမှန်ပါတယ်နိဗ္ဗာန်ရောက်ချင်ရင်အစဘာရှိဖို့လို့ဟီရိအော်တပတရားပြန်ပြောအားလုံးဘာတရားရှိရမလဲဟီရိဆိုတာမကောင်းမှုပြုရမှာကိုရှက်ချင်းပြန်ပြောဟီရိဆိုတာဘာလဲရှက်ချင်းတစ်လုံးနဲ့မမှတ်နဲ့ရှက်ချင်းဆိုနေတော့ကောင်းမှုလို့ ਆ မှာလဲရှက်ဆွန်လောင်းမှာလဲရှက်ဖျားကတော့ ਆ မှာလဲရှက်ပရိယုတ် ਆ မှာလဲရှက်ပဋ္ဌာန်းယုတ် ਆ မှာလဲရှက်ကောင်းတာတွေအကုန်ရှက်ဟင်ဒူးပေါ်ပေါင်ပေါ်ဝို့ရမှာကြတော့မိမတမ်းမဲ့အရက်တော့ပြရမှာကြတော့ရှင်းလားရှက်တယ်ရှက်တယ်ဆိုတာဘာလို့တာရှက်ရမကောင်းမှုပြုရမှာကိုဒီနဲ့ကလားဒါမို့ရှက်ချင်းလို့တလုံးနဲ့မမှတ်နဲ့အရက်ကလို့ရဲ့နင်တို့ကမှတ်ချင်တယ်လို့မှတ်ပြီးလှုပ်ချင်တယ်လို့လှုပ်နေကြလို့ပြောနေတာဟီရိဆိုတာ
မကောင်းမှုပြုရမှာကိုဆက်ချင်းဩတ္တပဆိုတာကမကောင်းမှုပြုရမှာကိုကြောက်ချင်းပြန်ပြောကောင်းပြီဟိရိဆိုတာဩတ္တပဆိုတာကြောက်ချင်းအဲ့တော့ခုသူတော်ကောင်းတို့ဦးစင်းတို့တို့တွေခုနပြောခဲ့တယ်ကံပဏပါဘာတွေလဲအဲ့ဒီကာယကံဝစီကံမနောကံမှာအတိတ်ကသူတော်ကောင်းတို့တန်တရားတစ်ခွင်လုံးလုပ်ခဲ့တာကုသိုလ်မံကောသိသလားသိပါဘူးအကုသိုလ်မံကောသိပါဘူးအတိတ်ဆိုတာအဝေးကြီးကိုမစဉ်းစားနဲ့အခုမင်းတို့ရောက်နေတဲ့အရွယ်ကို့အရွယ်နဲ့ကိုပြန်ကြည့်အခုအသူမင်္ဂလာအသက်ဆို48နှစ်အခုအသူမင်္ဂလာ48နှစ်အထိမွေးကလေးကရင်ဒီအချိန်ထိလှုပ်လာတဲ့အထဲမှာကုသိုလ်အကုသိုလ်မှန်သိပြီးလုပ်ခဲ့တာနဲ့မသိပဲလုပ်ခဲ့တာဘယ်တည်းများမယ်ထင်လဲ။အောင်မကပြတော့ကြိုးကြောင်းတော်သိတယ်။အခုခင်ဗျားတို့ဖြေလိုက်တိုင်းတိုင်းပဲ။ဘု து ကိုဘု து စစ်ရမလဲ။ဘု து ကိုစစ်ရမှာ။ကဲကိုကိုကိုစစ်ကြည့်တော့ဖြေကြည့်စမ်းပါ။ကိုအသက်ဒီအသက်ဒီရွယ်ရောက်လာပြီးလုပ်ခဲ့တဲ့ကာယကံဝစီကံမနောကံတွေကိုကုသိုလ်အကုသိုလ်စီစစ်ပြီးလုပ်ခဲ့တာနဲ့မစီစစ်ပဲလုပ်ခဲ့တာဘယ်တင်းကများလဲမစီစစ်ပဲလုပ်ခဲ့တော့ကို့မှာအကုသိုလ်တွေရောမဖြစ်ဘူးလားဖြစ်ပါရဲ့ရှက်ခဲ့သလားဟောသူတော်ကောင်းနေအကုသိုလ်ဖြစ်လို့လည်းမရှက်ဘူးကြောက်လားဆိုတော့ကြောက်အမေအဖေကိုလိမ်ဘူးလားတငယ်ချင်းကိုရောအိမ်သားကိုရောကုန်ပြီတရားဝပြီးရင်တော့ပြန်နှောင်ချိန်ချရုံရှိတော့ဟမ်လင်းကိုမလိမ်ဘူးတဲ့မိမမရှိဘူးမယားကိုမလိမ်ဘူးတဲ့လင်းမရှိပါဘူးညို့လောကကူကမှုသားနဲ့တိဆောက်ထားတာအရှင်ဘုရားအကုန်အဖြောင့်ပြောပြီးတဲ့နှစ်ရက်တောင်မပေါင်းအောင်ရှင်းလားမှုသားမပါရှက်လားကြောက်လားပြန်လာကောင်းပါတယ်ဗျာဘာမှမထူးတော့ဟမ်စစ်သားရှင်းရကောင်းမှလည်းမသိဘူးလိန်နေညာတယ်ဆိုတာသူတော်ကောင်းအလုပ်လားသူယုံမှအလုပ်မြင့်မြတ်သူတဲ့အလုပ်လားယုံညံ့သူတွေရဲ့အလုပ်အော်ငါလူယုံမှအလုံလုံးနေပါလားလို့ရှက်ဖူးလားဖယားဖယားငါသူများကိုလိန်ရင်ငါ့ကိုလည်းသူများကငါအလိန်ခံရမှကြောက်လိုက်တာလို့ပြန်ဖြစ်ဖူးလားဖြစ်ပါပါဒီရောတပတရားအလုံးရဲ့အချုပ်ပဲနိဗ္ဗာန်ရောက်ချင်ရင်ဘာရှိမှကျုပ်ကလည်းမနေနိုင်ဘူးတရားဟောရင်မြတ်စွာဘုရားကဗုဒ္ဓလောကေသမုပ္ပန်နောဟိတာယသဗ္ဗပါဏိနံအဆိုကဒီလိုရှိတယ်ဗုဒ္ဓဆိုတဲ့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်တော်မူတဲ့မြတ်စွာဘုရားသည်သဗ္ဗပါဏိနံအလုံးစုံသောတတ္တဝါတို့ဤဟိတာယလောကီလောကုံနှစ်ဖြာသောအကျိုးငါတဲ့ဖျားပွင့်လာတယ်ဆိုတာလောကီအတွက်လားလောကုတ်အတွက်လောကုတ္တရာအတွက်လားလောကီရောလောကုတ်လောကီစီးပွားကိုလမ်းမပြနိုင်ရင်လောကုတ္တရာရောက်ကုန်ပြဘူးရှင်းလားအတိတ်ကခင်ဗျားတို့ဒါနမျိုးစိတ်မရှိခဲ့ဘဲနဲ့နိဗ္ဗာန်ရောက်ချောင်းတရားနာရမလားဒါဖြေပဲဗျရှင်းလားခုဒါနသီလဘာဝနာဆိုတဲ့မျိုးစိတ်အခုသီလမျိုးစိတ်မရှိခဲ့ရင်ခင်ဗျားတို့အခုအနာယောဂကင်းမှာမလားကင်းပါဘူးဗျအိမ်စိတ်မချသားစိတ်မချသမီးစိတ်မချနဲ့တရားလာမနာနိုင်တဲ့လူတွေနားရပါဘူးဗျညဟိုင်းတာဒီလမ်းထဲတွင်ကိုရှိတယ်တရားပွဲအဒီမဲ့သူတို့ဟုံးမဲ့ဟမ်မလာနိုင်ဘူးဗျဆိုင်ရပစ်ထားလို့မရတော့အဲ့ဒါတီလာမလုံးဂျုံလို့မှတ်ထားရှင်းလားကိုတီလာကိုစိတ်မချတော့ဆိုင်လည်းစိတ်မချဘူးဟမ်တိလမျိုးစိမရှိရင်တရားနာခွင့်ရမလားမရပါဘူး
ဘာဝနာကိုယ်စိတ်ကလေးကိုထိန်းချောင်းခဲ့မှုတဲ့ကုသိုလ်မျိုးစိတ်မရှိရင်ခင်ဗျားတို့တရားပွဲထဲမှာငြိမ်ငြိမ်စိမ့်စိမ့်ထိုင်နိုင်မှာမလားအခုကြည့်ဒီထဲမှာကြည့်တရားနာရင်းနဲ့ရက်တောင်တစ်ဖြတ်ဖြတ်ခါဟိုဘက်လှည့်စကားပြောဒီဘက်လှည့်စကားပြောအဲ့ဒါသမာဓိဘာဝနာမလုတ်ခဲ့ဘူးတဲ့လူမျိုးလို့တရားကတခြားသူကတခြားဖြစ်နေဒါပြဒီတရားပွဲကြီးမှာထိုင်နေပေမဲ့တရားနဲ့သူနဲ့ဆိုင်သေးလားရှင်းနေနော်အဲ့ဒါကုသိုလ်ကြောင့်လားအကုသိုလ်ကြောင့်လားအဲ့ဒါဒါပြလောကီအကျိုးစီးပွားများစွာဘုရားမညုံဘူးလားလောကီလောကုတ္တရာစီးပွားရောအဲဒါကြောင့်ဦးဇေယျတရားဟောရင်မနေနိုင်ဘူးလောကီကိုဝင်ဝင်ပြောခြင်းလားအခုနိဗ္ဗာန်ရောက်ကြောင်းဆိုပေမဲ့နိဗ္ဗာန်နဲ့ထိုက်တန်တဲ့ခွန်များတို့မြင့်မြတ်တဲ့ဘဝတွေရဖို့အရေးမှလဲဟီရီအော်တပမရှိရင်ရမလားဒီနေ့တိုင်းပြည်တစ်ခုလုံးဗျံပရာဖြစ်နေတာဟီရီအော်တပမရှိတော့ကဘာနဲ့ရှင်ပြီးရှေ့ရကောင်းမှာကဘာနဲ့ရှင်ပြီးကြောက်ရကောင်းမှာကိုယ်တိုင်းပြည်ဘာမှမကာကွယ်နိုင်ကိုယ်တိုင်းပြည်ဘာမှမတီဆောက်နိုင်ဗယံပရာတိုင်းပြည်ကြီးဖြစ်နေတာရှေ့ရကောင်းမှလည်းမသိကိုလူမျိုးပြန်ကြည့်တော့လည်းမကာကွယ်နိုင်ကိုဘာသာပြန်ကြည့်တော့လည်းကိုယ့်အကူဖြက်ဟင်အဲ့ဒါဘာမှရှိလို့ဟီရီအော်တပ်ပါမရှိရင်ဘာတစ်ခုမှကောင်းအောင်မတီဆောက်နိုင်ဘူးရှင်းမလားဒါဖြင့်အရေးကြီးလားမကြီးဘူးလားအရေးကြီးလို့တော့တော်တော်ကောင်းလို့ပြောနေတာအဲ့တော့ကိုဘဝကိုအကောင်းဆုံးတိဆောက်ခြင်းရဲ့အရေးကြီးဆုံးကအဲ့ဒါလောကပါဠိတရားလောကကိုစောင့်ဘာလို့လဲဒီနေ့ဟိရိအရှိအကြောက်တရားကြီးမားတဲ့တိုင်းပြည်တွေဟာတိုးတက်တယ်အရှိအကြောက်တရားကြီးမားတဲ့လူမျိုးတွေတိုးတက်တယ်အရှိအကြောက်မရှိတဲ့လူမျိုးတွေပျက်စီးတယ်အရှက်ကြောင့်မရှိတဲ့တိုင်းပြည်ရစီရှင်းမလားအခုတော်ကောင်းတို့ကဘယ်ရောက်ချင်တာနိဗ္ဗာန်ရောက်ချင်ရင်လောကီစီးပွားတောင်မှအရှက်ကြောင့်အရေးကြီးရင်လောကုတ္တရာစီးပွားပို့ပြီးတော့ဒါဖြင့်မကောင်းမှုကိုရှက်တတ်ဖို့ကဲဒါဖြင့်ဒီထဲမှာသူများအသက်သက်ပြီးတော့အသက်မွေးနေရတဲ့လူတွေပါလားဟင်ကိုကိုကိုပဲကြည့်ဖြေဗမာလူမျိုးဒါလည်းဗမာအချင်းပဲရှားရှိတယ်ကိုလုတ်ကိုမလုတ်ဘူးပါမာပေါ့ဟဲ့မမေကိုတတ်သလားမတတ်ဘူးလားပဲကိုကကိုကြည့်ခုနေတော့သူများအသက်တတ်ပြီးအသက်မွေးနေရသလားအဲဖြေလိုက်ရဲရဲဖြေလိုက်ပါလားသဘောပါသလားကြည့်ခုခင်ဗျားတို့သူများအသက်တတ်ပြီးအသက်မွေးနေရသလားသူများပစ္စည်းခိုးပြီးအသက်မွေးနေရသလားဟုတ်ပြီသူများသာမယာပြစ်မစော်ကားပြီးအသက်မွေးနေရသလားဒါဖြင့်ခင်ဗျားတို့ဘုရားသည်ကုသိုလ်နဲ့တည်ဆောက်သလားအကုသိုလ်နဲ့တူဆောက်သလားအကယ်၍သူများအသက်တက်ပြီးတော့ကိုဘုရားလေးသက်ရှင်ဖို့အတွက်အသက်မွေးရပြီဆိုရင်ရှက်ဖို့ကောင်းမကောင်းကြောက်ဖို့ကောင်းမကောင်းအခုလူကြားထဲမှာတပည့်တော်သူများအသက်တက်အသက်မွေးရပါတယ်မွေးနေရတဲ့လူပါလို့ထပြောရင်လားပြောဖို့ရောတင့်လားတင့်ရှက်เสียမကောင်းဘူးလားကြောက်เสียရောဒါဖြင့်ကိုဘဝကိုပြန်စစ်ဟုတ်ပြီနော်ဒီထဲမှာဆံရောင်းစီရောင်းတဲ့လူပါလားဒါဖြင့်ဆံစီပြည့်ရလားစဉ်းစားနော်ရော့ရောင်းတခိုးရော့ရောင်းတခိုးဟုတ်ပြီနော်ခိုးစားရတဲ့ဘဝသည်မြတ်သောဘဝလားယုံညံ့သောဘဝလားရှက်တဲ့မရှက်တဲ့ကြောက်တဲ့မကြောက်တဲ့သူတော်ဘာပစ္စည်းကိုနည်းနည်းချင်းခိုးတာဥမာဆန်တပီကိုနှုတ်စီဘူးရှစ်လုံးကနေပြီးတော့ဟမ်ဘလောက်ခွန်လုံးခွဲဆိုရင်ဒါတော်တော်ပြည့်တဲ့အရာအဲ့တော့တဝက်တဝက်ခိုးထားပြီဆိုရင်တတိနဲ့ဖြစ်လျာဘဝမှာကိုစည်းစိမ်လဲရှင်းမလားရှင်းပါပြီကြောက်ဖို့သိမ့်မသိရှင်းပါပြီသိနေအပြစ်ကိုမသိလို့ခိုးနေကြတယ်အဲ့တော့သူများသက်သက်သူဥစ္စာခိုးသူများသားမယားပြစ်မာတဲ့လို့ဒီရှက်တဲ့မရှက်တဲ့ရှင်းပါပြီခဲဒါဖြင့်မှုသားပြောပြီးတော့ဒီထဲမှာစီးပွားရှာနေရတဲ့လူတွေရောဟမ်
ပရိသေတ်တွေရွှေဆိုင်တွေဟမ်သဘောပေါက်သလားအဲ့တော့မကောင်းမှုပြုရမှာကိုရှက်ဖို့လိုအပ်မလိုအပ်ကြောက်ဖို့ရအရှက်ကြောင့်မရှိရင်သူတော်ကောင်းတရားကိမ့်မအောင်မလားကိမ့်ပါဘူးဗျာကျင်နေကြလားမကိမ့်ရင်အဲ့ဒီလောကကြီးချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာအပြစ်ဖြစ်မဖြစ်ဒါဖြင့်လောကကြီးရဲ့အချုပ်ကပါလဲဟီရီဩတ္တပ မကောင်းမှုပြုရမှာကိုချက်ချင်းပြီးပြီဆုံဆုံးပြောပါဟဲ့နင်တို့ထမင်းမစားရသေးဘူးလားမစားလဲပြန်ရောက်ရင်နင်တို့စားမှာဒီမှာစားစရာမရှိတော့ဘူးနော်ရေတောက်ပြီးဟောနေရတဲ့လူကအော်နေတယ်နင်တို့ကမအော်နိုင်ဘူးဟီရိဆိုတာမကောင်းမှုပြုရမှာကိုဩတ္တပဆိုတာ ကျင်းနဒလားအဲ့တော့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဒုစရိုက်တရားတွေမရှိဘူးလားရှိပါတယ်အဲ့ဒီဒုစရိုက်တရားတွေကိုရှက်ဖို့သင်မသင်သင်ပါတယ်ကြောက်ဖို့သင်မသင်အရှက်အကြောက်မရှိတော့ဘူးဆိုရင်လာပြီအိန္ဒြိယတံဝရတဲ့ဘာလဲလဲသင်ပါတယ်အိန္ဒြိယတံဝရဆိုတာအိန္ဒြေကိုစောင့်ထိန်တာမျက်စိအိန္ဒြေ အင်းဒရေဆိုတာကိုကိုကိုအစိုးရတာအစိုးရတာเนาะအစိုးရအောင်ထိမ့်သိမ့်ထားတာမျက်လုံးအလိုလဲမလိုက်ဘူးနားအလိုလဲမလိုက်ဘူးဆိုတာအခုမျက်စိခုခင်ဗျားတို့အသေးသေးမျက်စိပါလားမပါပါဘုရားမျက်စိပါတော့မမြင်ဘူးလားမမြင်ပါဘူးခင်ဗျာမြင်ပြီးတဲ့နောက်မှာဘာဖြစ်တတ်လဲပြောကြည့်သား ဟုတ်ပြီမြင်စိတ်ပေါ်တယ်ဟုတ်တယ်မြင်ပြီးတဲ့နောက်ဆိုတာမြင်စိတ်ပေါ်တာပေါ်တာပြောတာမြင်စိတ်ပေါ်ပြီးရင်မဖြစ်တတ်ဘူးသူတို့တရားဘယ်လောက်သိလဲလို့မေးကြည့်တာမဲမစိုးပါမြင်စိတ်ပေါ်ပြီးပြောက်တယ်မြင်တာပါကိုမြင်တာလဲအစင်းကိုမြင်အစင်းကိုမြင်တဲ့လူသည် နောက်ကသတိပညာအရှက်ကြောက်တရားမရှိရင်လောဘဖြစ်နိုင်မဖြစ်နိုင်ဖြစ်နိုင်ပါဘူးဒေါသမောဟအလောဘဒေါသမောဟသည်ကုသိုလ်လားအကုသိုလ်လားမင်းတို့ကုသိုလ်အကုသိုလ်ရောသိလားသိပါဘူးကုသိုလ်ဆိုတာဘာလဲလောဘဒေါသမောဟမပါတဲ့အလုဟာဟုတ်ပြီဒါဖြင့်လောဘဒေါသမောဟပါတဲ့အလုဆိုရင် ဒါပြမြင်ချင်းနောက်ကလောဘဒေါသမောဟလိုက်နိုင်မလိုက်နိုင်လိုက်နိုင်တော့အိန္ဒြိယသံဝရသီလမရှိဘူးဆိုတာအရှက်အကြောက်မရှိရင်လောဘဖြစ်ရမှာရောရှက်မလားဒေါသဖြစ်ရမှာရောမောဟဖြစ်ရမှာရောခုခင်ဗျားတို့စာဆိုရှိပါတယ်အရာတည်းမှာကြိုက်မရှက်ပြပါရှက်တုံပြောသမားကြိုက်တာလောဘဟမ်ငိုက်တာကမောဟကြိုက်တော့လဲမရှက်ဘူး ငိုက်တော်လဲဆိုတော့နင်တို့ရှက်တဲ့ဟာရှိအောင်မလားငိုခြင်းတော်လဲငိုချရတာဒါသည်ဆွေသည်မျိုးသည်မဖြစ်တော့လူလည်းကောင်းငိုကြီးချက်မှလည်းမငိုဘူးလားဒါဖြင့်ကြိုက်တာတွေငိုက်တာတွေမရှက်တာမဟုတ်ဘူးဒေါသဖြစ်လဲမရှက်ဘူးဒါဖြင့်နင်တို့ရှက်တဲ့အရှက်တရားမရှိရင်တော့နိဗ္ဗာန်ရပါဘူးဘဝတိုးတက်မလားဆိုးရုံမလား ချမ်းသာမလားဆင်းရဲမလားကြီးပွားမလားမွေးမလားကဲမွေးကျင်လားကြီးပွားကျင်လားကြီးပွားကျင်ပါလို့ဟီရီဩဒဘဟီရီဩဒဘတရားရှိမှဒီမှာအိန္ဒြိယဆိုတာမျက်စိကိုလည်းစောင့်ထိမ့်မယ်ဘာကိုစောင့်ထိမ့်မလဲအခုကခင်ဗျားတို့ကကြိုက်မရှဲဆိုတော့ခေါ်တော်ကြီးကြီးလိုက်ကြီးမရရအောင်ကြီးရှိဘူးလား အဲ့တော့အဲ့လိုကြည့်ပြီဆိုတော့လောဘဖြစ်လာပြီဆိုတော့ဒီပုဂ္ဂိုလ်ကကုသိုလ်ဖြစ်တာလားအကုသိုလ်ဖြစ်တာအကုသိုလ်ဆိုရင်အပြစ်ရှိမရှိရှိပါဘူးအပြစ်ရှိရင်ချမ်းသာပေးမလားဆင်းရဲပေးမလားအဲ့တော့သူများမယားမမသိကိုမယားမမသိသူများလင်မမသိကိုလင်မမသိသူများသာသမီမမသိကိုသာသမီမမသိအရှက်မရှိအကြောင်းမရှိဖြစ်ကုန်ကြပြီဆိုရင်ဒီလောကကြီးတိုးတက်မလားဆုတ်ယုတ်မလားအခု
Eri sound tay moody, Mashido. Oh, you know? Messi will let me sound tay. Zagabio, a Saint Dan Mashido. Hm? Saint Dan Sisi, Mabioda Jaro. A yoga and nada, then illusion origin. Mount Nama. Lene Maya Tami Tai Na Tong Lu Dong Madene Zagari ne get long to and I send me la la so you la eh go and make a little shiny lo disagabio or anna like that you may make a little lacko deed on yin disagao y lay to babhiadware papiadwa mama di boo Tababala Chinadala Dami Indre Sound Tamo Lu Amalua Say a low light at the heart to go on to Yoma. Hey, I come out of a suit on it. Say, do I? Say, do I go balo, Luya Sana? To go on suit of Hobia. Siena. Go say, go, Massoun Taina, to go on, look, hollow. And a locama. Go say go sound tainer in a lunar, must sound tainer in a loop, but do what I sent damn yen. Pelo lumio, damn boot harden. Go say go sound tainer in a lugoda. Dejala. Damn, Messi, a lugo, like them, like them. Chile, Messi, Zura, Kuna, Messi, Senator, Bazay Ball. Messi Ball is what you might tell, and Abisia. Pata, Pata Bissia, Wilna, Adidi Bukanzaula, Kanzaro, Wilna Bissia, Balaro, Danazoro, Loba Roda Moa Malaula, Loba Roda Moa Lion, Dana Bissia, Ubarana Bissia, Gamawa, Gayagamuzi, Amanogan, Tabula, Loda, Loba Roda Moa, Uzi, Gudula, Agudul, Agudulu, Gamawa Bissia, Zadi Zoro, Chanar is Adipimala, Sier is Adipim. Abezadim Pianamla Pianam is only the Bobo, the Coco, Chanda, our Loda, La Sea, our Loda. Say our Lobby so great at the Bobo, the Lame Mare Lucomla, Mighty Lucom. Dami Luma, neighbor, and a Titan. Dami Adria, Tamara, the Lazura, Sound Tame, Luam Lua. And I'm Yassi, a Luna, Lu, Line Yamala, the Ripinian, and Sound Tame. And I'm Yassi, Balo Dado. Me and Daddy, yo. Bagumino, a single minute, a sandy. Go say to him, Lara le shime. Malara le. Jai dale. Majai dale. Jai di pisi, majai di pisi. Eddie a sand miedala. Go bind the la. Cook commando, merci dema, a same on below me and bibi. Gina in the la. Pay a saint young girl. Eh? ยาวจาเลยเลยอะไรไม่เกลือเลยกูตกใจเด้สุดแล้วอาการไม่ชิวละชิเด้เออไอ้จีนี่แหละเมสซี่ฮะอายาตั้วบิโลเต้นเต็งตั้วบิโลแกทําเป็นเมสซี่เด้มาซ้วยจั่นแกเลยรู้บ่ชิครับญาပြောတာตะตะเป้เมสซี่เด้อ่ะถั่วกูไม่ถั่วกูไม่ถั่วก้านบิบ่หึแต่แม้ไอ้ไม่ถั่วกูပြောတော့ไม่หุดตาပြောနေมันตีอะด้านเนี่ยแหละ จีนะเดลัวอ๋อเล็งเนี่ยลัวแล้วอลิงคันเนี่ยลัวแล้วอลิงคันเนี่ยลัวแล้วอะแล้วเล็งเนี่ยลัวหรอเสร็จดล่ะอลิงคันเนี่ยลัวหรอเสร็จแล้วไม่ใช่อเจ้าแล้วไม่ใช่อินทรีย์ส่องทิ้งหมู่ไม่ใช่หรอกရှင်းล่ะอินทรีย์ส่องทิ้งหมู่ไม่ใช่เองเนี่ยนอกก็ลาไปปาฏิโมกขตันวะ มาเปียวล่ะอะแล้วยะหันนี่ပြောတော့ยะหันนี่ว่าเนยะ20ခွန်တွယ်တော့သိခါဖို့ดิမရှိဘူးล่ะအဲ့တော့ยะหันဆိုရင်ยะหันသိခါစောင့်ထိန်ဖို့လိုအပ်မလိုอ่ะလူဆိုရင်လူဘာလို့လူလို့ခေါ်ဟမ်ဟုတ်ပြီ ကောင်းတယ်ဒီစကားယဟန်ကိုယဟန်လို့ဘာလို့ခေါ်
You know, he has so many. Let me tell you some about the Lisa Luke. Sing it, Wajala. You didn't know. The Lisa Balu, the Lisa Luke. Lu Balu, Lulu call. Naku Balu, Nalu call. Payao, Balu, Payalu call. Apshiri, Piyambaram, Apshisine. No? Lu, Talisan. Pakwani, the lay, Jim. Talisan, Suradi, T. Aisa. Damyo? T. Sura, Tomba, Aisa, Sura, Alu. Tomba, do, Alu, a twit. Atom needed Tatawawu, the Lisa. Apo ye, Savu ye, Kamakon Kanzabu. Tuma dana surashila. Tila. Pawana. Tapin tutu, chinwo deka. The Lisa and the Esa Kama sura, the Donga dwe, Jin Nanga, Naya Sara, a jingo, Majimura. Eddie, the Lisa and yet deka, the Lisa and yet a jing. Tijin yang tali san lu kor. Siapa? Lu. Lu maya lu teka siap. Teka, acin dia jang lu lu kor. Lu jem acin maya lu lu biolu. Lu maya lu pega mui labi cina ingenye lu daye. Lu kor mula tali san kor. Naya san lu daye. Siapa? Aisa kama di dongwane chen gongye. Dana lemashi, tila lemashi, pawana lemashi. Paya garo ya ma madi, ubo song ya goma madi. Shena, lu ma lu jim ma jim mene, lu lo pyo lo. Xiao jiao ba lu ko. Xiao jiao ba lu yao jiao lu ko. Oh, ngati bi, alu guci dia bau yau. Piang eh bili, telisam tika jau, telisam siete. Lu tika jau, lu pihye, yau jau tika si ma, yau jau, ang malihe. Ini loss bicara yang kongkoi kono mengawal. Eh? Telau kelima, niama piye mula nenu? Maimau balu ko. Mema tika shima, mema tika masang thayye, mema bia khore hai, na le la. Thamma pao bila. Mema sura tika bia sunga re. Asya teya shiya re, achao teya shiya re. Yinji ya re. Phong phi tha ade ya go, phong phi tha ma mema. Ma phong ma phi akong shao pho ye, mema ma ho tau po. Yau cha sura, mema te e a chi re. Diro karuna te ya shi ya re, mita te ya shi ya re. Gao sao nai ne se shi ya re, dabora chi che ya re. Sing na lo ti mo ya re, era ma ma koro. Shela. Yoro phe mema re, o nam shiu, o nam shiu ne. Yau cha re ga tisa pao ni ne, bada lo. Eri tisa pao ni re, yau cha go, yau cha lo ko lo. Lenji shi ya ma. Mandi ya ne, si kama si, tu yau jalu kholu. Tawa bau la. Jiho jina la. May ma, ko lian da si ya da ne, da cha yau jabo ma, pao bian, si ku. May ma lu kholu. Tika jang, yau jah may ma lu, tamma lu. Ya, ya ha. Sien la, ne lu lu tong pi, miau pi, pi ni zama lu bu. Yahan wo ba lo khor. Yahan taik kha jau yahan lo khor. Yahan taik kha ma shi ye. Chim la. Dabho pao la. Tanga, tanga sura, tanga sura, tanga taik kha shi ma. Dabho pao la. Taupati pa no bhagawa do tawa ka tango. Usopati pa no bhagawa do tawa ka tango ma shi u la.
เมื่อสวดพระยาสงฆ์มาศีลสมาธิปัญญาตึกขาโกก้าวสวดจิตมาตังกาผ่องสวดจิตมาตังกามั่นสวดจิตมาตังกาหลิ่ยสวดจิตมาตังกาดิจิตลีปญาเนี่ยปี่สงมาตังกาขอเลยมาถ่าชิมล่ะชิมครับだเมยะหันตังกาโกบ้าจองยะหันตังกาโลขอไหนเด้อ ยังไงติดขาเจ้าบาลุขอรู้ชงไปไปลงมันจะได้ยาวเจ้าบาลุยังยาวเจ้าลูกขอรู้ยาวเจ้าติดขาไม่มาอูบาลุไม่มาลูกขอรู้ลูกโอบาลุลูกโอขอไหนลูกตะไลสังโอบาลุตะไลสังขอเลยเชื่อละนักกูนักติดขานักจิตสุราชีเดียมาโอ ยามาติดขางาบ้าอย่างกามกงบมาดั้มเฉยไม่ใช่ซันเป็นยินติดขาเนี่ยตาเนรัลลุตุบาขอรู้ยัสวาพยายามยัสวาพยายามเนี่ยติดขาอจินเตียเนี่ยเขมรู้จุดูเนี่ยดูละดูอันไหนเมยัสวาพยายามเนี่ยตีละจูเรลุลูกามาตีละจูเรลุยัสวาพยายามเนี่ยตีละตาเรปกู อัตุมชีตีลาเซนเจเรอจินชีโลเสกเวียมาจอมมาเก้ามูกูปิ่วรอมูมูรอยัสวาพยาชินดล่ะตะบอบอกดล่ะยัสวาพยาที่พยาโรเยตึกขามาชีเวพยาโลเปียวโลดาเมพยาบาจอมพยาผิดเลยพยาตึกขาจอมยังเปียวๆๆเค้าเมียรู้ดามาชินชี้เสร็จไม่ตะบุอี้จีโลโล เมื่อสวดพยาเอ็งดีรีเนี่ยเขมรู้จุดเอ็งดีรีตูละเขมรู้ตาท่าลูกตูนอกก็อติดิชิจิยะหันนาจีรีดอกเมื่อสวดพยาเอ็งดีรีกูไล่ไหนดล่ะพยาลูกเอ็งดีรีอ่ะประตูเน่มาไหนเช่นลูกแล้วอตุมชีเดพยาอตุมชีเดพยาเมื่อสวดพยาอตุลุลุเลยพยาอตุลุลุเลยพยาจีนัดดล่ะพยาเย่อันไหนแม่ติดขาเจ้า เมื่อสวดพยาลูกคนยาวจ้ายาวจ้าติดขามาชีเวยาวจ้าพี่ปีโลพี่โลได้ยังขมิ้นรอยี่อุ้งงูอเมียส่งมาไงล่ะทีนี้ที่ขมิ้นรอยี่กูอเมียได้อุทิศบันเสบีเดียฮอร์เมเป็นเนี่ยเจสุชินีเดเจสุจีลุงลูกเดียบอกให้ปีตัวอเมียเวรเลยตัวพี่เอาไงเลยอุ้งงูฮอร์ลี่ลูดลงตัวลงพี่เอาส่งมาไงเลยสกัดตะคอนเนี่ยงาตา เมื่อยาวจ้าเลยยาวจ้าปีตาเอาหนีเลยได้ไหมสกัดพี่ยาวจ้าปีตาของพี่ตีตีแต่นั่นพี่โซเกะสิเมียสิพยายามบารามพี่เนี่ยมินเราก็ชัดเจนสกัดตรงเมียไหมเชื่อละโคจินเดียร์ลันเชียวดาก้าซ่ายาวจ้ามาปีตาเลยลันเชียวนิวเล็ดเต็มคำมันมาตัวไหมขั้นกันยันยาตัวไหมลันเชียวดาซ่าเต็มไปได้พี่ยา คุกเข่ายาวจ้าเลยหรือปะโซเชียบอยู่เนาะเป็นซาลูลูอมูดมาลูลูลาวใส่เกเบาเยาว์ออโต้ซ้อมติดขาชี้อะไรใส่เกเบาเยาว์ยังใส่เกติดขาชี้อะไรกาเบาเยาว์ยังกาติดขาชี้อะไรนั่นเลยล่ะนั่นเลยล่ะเนี่ยเราประมาณวิมานหาเต็มไปไม่รู้ดูมั่งชิวมีโอมาชิมีโอจีตาติดขาพวกอเมริกามาเนี่ยจ้าเลย Los Angeles New York ยามาดีตอนนี้จ้ะดีใจในลมยาวูเลยหัวยาวเต้นนั่นเดียร์บาดเต้นนั่นสูบมีโอจีตาเต้นนั่นเช่นละมีโอจีตาปิดตาอ๋อบอลูนี่อะไรแล้วกูยังบอลูกูอะไรแล้วบอลูช่อมใส่เกสีบอลูซีอะไรสบายสีบอลูซีอะไรมีโอจีตาปิดตาอ๋อซีเนกันเนี่ยนี่ได้อ๋อเต้นไปได้เฮ้นี่เนี่ยจีเราบอลูพยายามบารามาฮุบฮุจีเราบอลูเป็นไหนลูกจีเราบอลูว่าเราอย่าบอกยังไงเราจะไปดูเช่นละ เป็นมิวมาสิการสิเรมิวมาชิวสิการสิเอาเต็มไปนี่เลยเบย์เย่มาเลยมาด้วยบูบูเอาผู้เย่สูบผู้เย่งวยดาวผู้เย่เฮ้ยจะวันเจริญวันดังเป็นฐานะมามาด้วยบูโลไปยังมาได้ไม่พี่เนี่ยย้อนหลังสั้นเนี่ยมาทุกข์กว่าเช่นละติดขาแม่ในลูกกว่าเอ้ยเราไอ้ติดขาจะลงหัวเชื่อมาพี่อาไปเนี่ยงานดีเดียวปีไรลูกไม่เอา เอ้ยยาวจ้าบาลูกคอร์สวยเนี่ยมาบีมาเปียอืมยี่จีรามาจีอูล่ะเอ้ยติดขาแม่นี่ละเสียเจ้ามาชีโล
ကိုကိုကိုယောက်ျားမပီသားလို့ရှေ့ရကောင်းမှန်းလဲမသိဘူးအကြီးကဲဆိုတာအကြီးကဲသိခါရှိမှာအကြီးကဲဖြစ်တယ်သဘောပေါက်လားပြောစရာတွေအများကြီးသိခါဆိုတဲ့စကားလုံးလေးတစ်လုံးကအားလုံးနဲ့အကျုံးဝင်တယ်မိဘသိခါရှိရဆရာသိခါရှိရတရားမလို့မိဘဝဆရာဝတပည့်ဝတာသမီးဝရသော်ဖေကမသိငယ်ဘူးလား အဲ့ဒါသိခါတွေသိခါဆိုတာကိုကျင့်တရားကိုခေါ်တယ်ဗါတယ်ကျင့်တဲ့လားအခုဒီမှာအိန္ဒြိယသံဝရတိလာဆိုတော့နင်တို့လူတွေတောင်ကြည့်မြောက်ကြည့်ရှောက်ကြည့်တို့လို့ဘုန်းကြီးတွေကြည့်လို့အေးဟာယဟန်တိလာဩခိတ္တဆက်ခုအန္တရဂရေဂမိတ္တာမိတိနိတိဒိဋ္ဌာမိတိသိခါကရဏိယချအသောမျက်လွာရှိ၍ရက်ရွာတဲ့ကို သွားပါမယ်နေပါထိုင်ပါမယ်လို့သင်ချင်းကြည့်ချင်းလေ့ကျင့်ချင်းကိုအားထုတ်ပါမယ်ဆိုပြီးတော့ငါတို့ရှင်ဖြစ်ယဟန်ဖြစ်ကြတဲ့အသင်ခဲ့ရတယ်ယဟန်သိခါနဲ့မသွားဘဲနဲ့ယဟန်လို့ပြောလို့ဘုန်းကြီးတွေတရားပွဲတဲ့တုန်းကတပြည့်တော်လာတယ်လေမြင်လာတယ်နေ့ကနေ့နေမကလို့ဘယ်ခွေးတကောင်ကြောင်တပြည့်လာလာငါမမြင်ဘူးငါလမ်းငါငါကြီးလျှောက်နေရတယ်တော့ပါလားအရေးတဲမှာတပြည့်တော်မှတ်မိသလားလာသေးတယ်
ချင်းမလားတဘောပေါ့ဗျာယဟန်ယဟန်သိခါရှိဖို့လိုအပ်မလို့อ่ะလူလူပီသားဖို့အတွက်လူသိခါရှိမှလူဖြစ်တယ်ယောက်ျားမိန်းမရှင်းမလားအဲ့တော့ကျေးဇူးရှင်ခမဲတော်ကြီးอ่ะမင်းယောက်ျားခေါင်းပီသားအောင်နေဆိုတဲ့ဒီသိခါတရားလေးသင်ကြားပေးလိုက်တဲ့အတွက်ကိုကိုကိုယောက်ျားကောင်းဖြစ်အောင်ဆိုတဲ့စိတ်အမြဲမွေးပြီးတော့ယောက်ျားကောင်းတို့ရဲ့အင်္ဂါရက်တွေကိုအမြဲတမ်းလေ့လာတယ်။ယောက်ျားကောင်းရဲ့စိတ်ကဘယ်လိုရှိရမလဲ။ယောက်ျားကောင်းရဲ့အကျင့်ဟာဘယ်လိုရှိရမလဲ။ယောက်ျားကောင်းတို့ရဲ့အလုတ်ကဲဟာဘယ်အလုတ်လဲ။ဒါတွေရွေးပြီးမှလုပ်တယ်ကိုဘွားကို။ရှင်းမလား။အားလုံးခင်ဗျားတို့ငယ်စဉ်ကတည်းကဒီအသည့်တရားရရင်ဗျံပရာဖြစ်เสียအကြောင်းယောက်ျားဖြစ်ရတဲ့နဲ့ယောက်ျားကောင်းဘဝမရမှာကိုရှက်တယ်။ယောက်ျားဖြစ်နေရတဲ့နဲ့ယောက်ျားကောင်းဘဝမရမှာကိုကြောက်တယ်။နားလဲလား။သူများရောင်တိုင်းရှောက်ရောင်နေတဲ့သူမင်္ဂလာမဟုတ်ဘူး။သူများဝေတိုင်းသူဝေနေတဲ့လိုက်ဝေနေတဲ့သူမင်္ဂလာမဟုတ်ဘူး။ကိုလန်းကိုဖြောင်းဖြောင်းရှောက်။ဘောပေါလား။အားလုံးရှင်းတယ်နော်။အဲ့တော့မင်းတို့လည်းကိုစီကိုပိုင်လန်းကိုကိုတိုင်းရှောက်နိုင်ဖို့ဦးဇင်းတို့ကဖရားရဲ့သားတော်တွေဒါတွေလက်ဆင့်ကမ်းပေးရမယ်ဦးဇင်းတို့တောင်းပါကျင်းရသလားရှင်းနေနော်အင်ဂျင်နီယာကိုဘာလို့အင်ဂျင်နီယာလို့ခေါ်လဲအင်ဂျင်နီယာသိခါရှိမှာအင်ဂျင်နီယာသိခါနဲ့ပြည့်စုံမှာအင်ဂျင်နီယာဖြစ်တယ်ဆရာဝန်အကုန်လုံးခင်ဗျားတို့ကအဲ့လိုချမပြောရင်မရလို့ဗျာမကြင်တတ်တဲ့အရာကတော့လဲ sorry ပါပဲရှင်းလားရဲရဲသိခါရှိရမယ်မိသားသိခါရှိရမယ်နဲတရားသူကြီးသိခါမရှိရင်တရားသူကြီးလို့ခေါ်လို့အားလုံးအကျုံးဝင်တယ်ခင်ဗျာဒါကြောင့်ဒီတရားဦးစင်းကရွေးလာဟင်ကြည်တော့ပေါ့မှာပဲနေနေရန်ကုန်မြို့ကြီးမှာပဲနေနေဘာရှိဖို့လို့ကိုသိခါနဲ့ကိုပြည့်စုံဖို့ကျောင်းဆရာဆရာမဘယ်တိုင်းပြည်နဲ့မှမြန်မာနိုင်ငံမတူတာတခုရှိတယ်တိုးတက်နေတဲ့တိုင်းပြည်တွေမှာလိုက်ကြည့်လိုက်ရင်မူလာဒန်းပြဆရာမသည်အစင်တန်းအမြင့်ဆုံးမှတ်ထားအရေးချင်းမရှိပဲအရေးချင်းမပြည့်မီပဲမူလာဒန်းပြဆရာမလုံးဝမခန့်သလိုမူလာဒန်းပြဆရာမရဲ့လဇာသည်တက္ကသိုလ်ပါမောက္ခလဇာထက်မြင့်ရှင်းလားအဲ့ဒီအခြေခံကစနစ်တကသိချခါရှိရှိသင်မပေးနိုင်ပဲနဲ့အထက်မှာအစင်တန်းမြင့်တဲ့လူတွေရနိုင်ပါမလားမြန်မာနိုင်ငံလိုအပ်ချက်ကဒါပဲသဘောပါလားသိခံတရားကိုတန်ဖိုးထားတတ်အောင်သင်ကြားပေးမယ်အအူးဆုံးပဲ့ကင်ရှင်ဖြစ်တဲ့မူလဒန်းကမှစနစ်တကျသင်မပေးနိုင်ရင်ဟုတ်ပြီနော်သိခံရှိတဲ့လူမျိုးဖြစ်နိုင်ပါအောင်မလားသိခံရှိတဲ့လူမျိုးမဟုတ်ရင်သိခံရှိတဲ့တိုင်းပြည်ကျင်းရသလား
Tapi tak kasih dia mibari o. Pernah iba omula. Tak kasih dia mibah masih bene. Tak kasih dia tadami. Tuh bawa la. Tu tak kahne tu loa meloa. Aye ji maji. Tuh bawa bino. Elok aku kemeru bawa dari. Tapi Buddha bawa win lo bajang pionai. Buddha bawa win lo lain na cintung ame tak kah dong ya mesiula. Tila. Eri tak kah masih benenu Buddha bawa lo piolo. Cina dala. Tapi Buddha bawa lo balu ko. Tak kah dong ya jang Buddha bawa lo. Korabo, elo di dalamnya alamado yang wapsi mana ni? Yang jah balu ko, yang kaya tak kasih mah yang jah kor, mana balu ko? Yahan balu ko, cang siyalu, siyawonu, engineer, hobi no? Buda bada tak kabo, yo. Bora bada jiwo tak kami siwe gogogo bora bada biolu. Bora bada main dunia tetap cinga. Turwa pisi koyu jema. Dunia tama ya pima soga jema. Muda biol jema. Gontai cema. Xiantan yongnya dozaga biol jema. Tengpin bopi dozaga biol jema. Abaiza turwa pisi madaya lojin jema. Piyabara durva piyalo piyasi lo chenye ma. Maisa deiti loe ma do ayuwara go goye jye ma. Jinnatala. Dabho pao dalai. Daya mo uziya diyawa sakraya. Duzera diyari kinwe jabazi midama bohula. Duzera diyari jinjana jabazi midama bohula. Bode ma bode. Eno midama bohma loa ma la gozi ne go loa ma la. Aku tu syawne acingu macingin, bodoh bahasa lu biolu. Kudo dia guamiare logo melungin, bodoh bahasa walu kayu lu. Cina bila, tapi dene dene aku tu piya mau, cile cia me. Biar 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 dene dene aku tu piya mau. Dene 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 kudo mayalai mau, cile cia me. Tuh mana ni, tuh mana ni, ni tu nengal lejang kau lima, cung pui pui di melujum, aku tu piya magu, ku tu melulai amagu, pura pada kayu tapi di ni bahku tu mama ya lay pusoin, cile cile siapa jauh lejauh siapa kamu la, kau kemarin lupa sih jila dulu lela, ni mi. Nah biar, koma ane caw down dan tadi dah ni down dia hola ye, tadi anga turuli hola, ku ni doa tadi ya biar ni ada lu, lon siapa doa bi, kuku kule biar jiu yoga ni bela boleh ni, tu apa la, nasi jor yoga gen la, tunggu jor, leze jor, ni mal leze kong, tui do, si jo, baham kau, ayu aju ni dia doa masih, masih amu. Mian mama bayi mami, oh boleh mian mama bayi dua le, ni dua dah, awi dua lah le, awi je, awi dua le, ni je, ni dua le, awi mami, ni mau ni, tahu apa lah? Siapa siapa? Tapi kubu awal tu, cik nenek lima, kau zoom atau cahu lu amal lu, atau macam naya, ni lu bukan benda, pita le lu piol lu, tapi aku tu piya mau, sele seya me. Mereka ngadi dia uli, mula rangkeli di koran ni ni dah ber. Kau di mana mujur ni, saya mabiu. Aku tu piya mau. Kau tu mayalai mau. Cina dah la. Kenapa ni? Kau endere kau mati milai mau. Alam yasi alulai amala, yasi uteh daya amala. Mesti itu alu lain, tika si dula, tika me dula. Cina dala, alam mesti alu lain milo, noba nau lain milo, doha yau de luyo.
นาโลไล่มิโลดุขะยกได้หลูริยอจีนะตะล่ะอารมณ์ตบบ่ได้เนาะだเมอเสเจ้าเตียะไม่ရှိยินอินทรีย์ส่องแท้หมู่แลไม่ရှိยินอินทรีย์ส่องแท้หมู่ไม่ရှိยินปาติมอกขะตันวะราสรุปลูมาลูส่องแท้ยะได้ทีล่ะยောက်จ้ามายောက်จ้าส่องแท้อะเดทีล่ะไม่มามายะฮามา ปาติมอกขะตันวะราสรุปดาเว้ยนั่นแหละบ่ล่ะชื่อชินล่ะชื่อชินดายะหันนี่ด้วยติ๋นฮ้อท่าดาบ่กูอะกูตุ๊ดต่อนามเองอ่ะบาได้แหละเจซุติ๋นเนี่ยเปียเอ้อหลุมะมะตาตานามาบ่บาตุ๊ดแหละฮีรีเมียนมาหลูเปียวเยอะเช่อะเจ้าเตีย เนี่ยเพียงดีเตียไว้เสร็จพอมานี่เราก้าวเสร็จมะมะมีงาบะหมอทวามามะเมียนๆตึ้งพี่ๆมาตะบักขัญญะบะหมอฮ้อมานี้นี้บ่กูขี้อ่ะชินเนาะเตียนำไปบาเลยจีนับพี่เนาะแกฮีรีออเดอร์บัตรโหลนำไปมะล่ะอเสร็จจอกเตียโหลนำไปมะล่ะเสร็จตัวเปียน แกอเสเจ้ากูอติปุมะล่ะฮีรีออเดอร์บาอติปุมะล่ะเตียก้าวเส้นเยี้ยมาเอ้อล่ะโหโหกุยทุบได้กองง่ล่ะไม่ดอกมั้ยเนาะเอ้อบะรู้ไปแล้วจีนะเด้อเนาะถ้าอติผิดพี่เนาะแล้วเนี่ยเตียก้าวเส้นมาแล้วเออเฮาพี่นอกก็หม่ำไม่ดูเลยแล้วหมัดดอก นอกอ่ะเตียก้าวเส้นไม่ยาได้หรอกไม่เปลี่ยนได้ปกติเลยชื่อเออเตียก้าวเส้นมาเลยเออนี่โนပြောတာเนี่ยตัวรู้บ่รู้ยี้อ่ะมันไม่ติดหรอกหีรีออตัปปะตบบาตรายเอ้อล่ะตัวรู้ก้าวโนบวรฤยะอฉุบเลยลูปีตาจินยินเสียจောက်เตียเสียยောက်จ้าปีตาจินยิน ไม่มาไม่มาบวชยะทาพี่တော့ไม่มาไม่ปิดตาเราเสร็จเสียเสียเสียก้าวน่ะไม่ရှိတော့ဟုတ်ဗလားไม่มาบวชยะพี่ไม่มาไม่ปิดตาเราเสร็จเสียอ้าวซุยောက်จ้าบวชยะทาพี่ยောက်จ้าไม่ปิดตาจีนะดล่ะเออยောက်จ้าโหยောက်บาลุยောက်จ้าลุขอเอปาติมอกขะตันวะราสรดายောက်จ้าดิส่องแท้อะเดทีล่ะไม่มา ไม่มาไต่ขาเจ้าไม่มาหรอกไม่ขอล่ะมะเม่นน่ะมะเม่นน่ะยะหันบาลุขอลูบาลุขอไม่มาบาลุขอยောက်จ้าบาลุขอเจ้าเสียจี้เสียวันจี้อินเจียนเสียจี้กูไหนน่ะวะกูပြောတော့มั้ยโหว่ามันไหนแน่ก่อนนี่ไม่ပြောတော့ရှင်းทลาย ตบอบ่าวตะล่ะตุไต่ขาเนี่ยตูชื่อมาตุอสินตันมีมาบ่เอ้ออสินไม่มีเด้บวะยောက်ย่าดาแล้วเสร็จเสียจ้องก้าวน่ะไม่ชื่อเอ้ออเสเจ้าชื่อมาอินทริยะตันวรติล่ะชื่อบ่พี่เนาะอินทริยะสรว่าสักขงตรีโตฏะอินทรีกาอินทรีสีอิงวิงตรีกายิงตรีมนิงตรีไม่ชื่อล่ะ เออမျက်စီကိုလဲအိန္ဒြေစောင့်ထိန်ရမျက်စီအလိုလိုက်ရမလားစောင့်ထိန်နိုင်အောင်ကြိုးစားမလားနားအလိုလိုက်ရမလားစောင့်ထိန်နိုင်အောင်ကြိုးစားရမလားမျက်စီကြောင့်လဲလောဘဒေါသမောဟဖြစ်မဖြစ်လောဘဒေါသမောဟဖြစ်ရင်ကုသိုလ်ဖြစ်တာလားအကုသိုလ်ဖြစ်တာအကုသိုလ်ဖြစ်ရင်ဒီဘဝမျက်သလားရှုံးသလားဒါဖြင့်မျက်စီကြောင့်လဲအရှုံးအပေါ်စီနဲ့နားကြောင့်လဲနှာခေါင်းကြောင့်လဲဒါဖြင့်ကိုယ်အိန္ဒြေကို ရှင်းသလားအဲ့လိုစောင့်ထိန်ဖို့အတွက်နောက်ကဘာလုပ်လဲပါတိမောက္ခတံဝရတိလားဟုတ်ပါလားလူပိသအောင်လူသိက္ခာရှိဖို့ယဟန်ပိသအောင်ယဟန်သိက္ခာရှိဖို့တန်ခါဖြစ်အောင်တန်ခါသိက္ခာရှိဖို့ဂျင်းနဲ့သလားယောက်ျားဖြစ်အောင်မိန်းမဖြစ်အောင်သဘောပါသလား အဲ့ဒီတိုင်းသာကြိုးစားမယ်ဆိုရင်သူတော်ကောင်းတို့တွေကသိက္ခာရှိတဲ့ဘဝရနိုင်မရနိုင်အေးအဲ့ဒီလိုသိက္ခာရှိတဲ့လူမှ
ตมาตมารีဆိုတဲ့ပန်ကန်နဲ့လမ်းမှန်လမ်းပြောင်းပေါ်ကိုရောက်မှာအဲ့ဒါမနဲ့ဖြံမှာဆက်ကြစို့တမာတမာရီဘာခေါ်တယ်လဲတမာတမာရီနောက်ကဘာလဲယထာဘူဒညံဟုတ်တိုင်းမှန်စွာတည်တယ်ဘယ်လမ်းလျှောက်လို့ဘာတွေလုပ်မလဲဆိုတာယထာဘူဒညံရမှာရမှာယထာဘူဒညံမရရင်ခင်ဗျားတို့ဒီဘဝဗုဒ္ဓဘာသာဖြစ်ကျိုးနဲ့ ญาติบุราญญาญมาနိဗ္ဗာန်ญาณဒီတန်တရာကြီးကိုညီးငွေယုံမုံပြုံမုံနဲ့ဝိရာဂဆိုတဲ့ญาကကင်းတဲ့ญาณနေရမယ်ญาကကင်းမှမဲ့ญาณဖို့ญาณပြင်ဆွဲခဏญาณနေရနိုင်မယ်မဲ့ဖို့ပြင်ဆွဲခဏญาณနေရနိုင်မှဗုဒ္ဓဘာသာဖြစ်ရကြိုးဂျင်နတ်သလားဒါဖြင့်နိဗ္ဗာန်မဲ့ဖို့ကိုတကယ်လိုချင်ပါတယ်ဆိုရင်အရင်ကန်ရှိရမှာကဟီရိဩတ္တပ ဟီရိဩတ္တပထဲ့တော်ကောင်းတို့မှာအရေးကြီးတာကျင်နတ်သလားအဲ့ဒီတရားသာပြည့်စုံပြီဆိုနောက်ကတရားတွေအကုန်မပြည့်စုံနိုင်ဘူးလားအဲပြည့်စုံနိုင်ကြောင်းကိုမြတ်စွာဘုရားကအသေးချာဟောတာကိုမနဲ့ပြန်ဆက်နာရမယ်အဲ့တော့ဒီနေ့တော့မှတ်သွားလူပါကြောင့်လူဖြစ်လေအိုးသာဓုသာဓုသာဓုယဟန်ပါကြောင့်ယဟန်ဖြစ်တယ်ဟုတ်ပြီယောက်ျားပါကြောင့်ယောက်ျားဖြစ်တယ်မိန်းမပါကြောင့်မိန်းမဖြစ်တယ် เจ้าเสียเสียมาหอบีเสียวอนอินญินิยาเสียวอนเออตึกขะแม่เดบวะที่เสียเสียแลก้องดลูเจ้าเสียแลก้องก้องเนี่ยสรว่าตึกขะไม่ရှိရင်บวะเปียบิหลูมาหลูตึกขะไม่ရှိရင်หลูบวะเปียบิหลูลุขอลุเสียวอนยะหันมายะหันตึกขะไม่ရှိရင်ยะหันหลูบวะไม่เปียบหูล่ะ မပြည့်ရင်ဘဝပြည့်ရင်မြတ်သလားရှုံးတာအဲ့တော့ခင်ဗျားတို့ဘဝပြည့်ခံရမလားမခံရင်မကောင်းမှုကိုမကောင်းမှုပြုရမှာကိုရှယ်လဲရှယ်ရမယ်သိမ်းတော့မှာဟဲ့အချုပ်ရမှာဘယ်နဲ့ဒုက္ခရောက်နေကြတာတို့အားလုံးတိုင်းဝိုင်းလာတာဒါသိမ်းကြလို့မကောင်းမှုကို သောသောကြက်ဖြစ်ဒီမှာသစ္စာလေးချက်ကြိုက်ပြီဘယ်လိုထုံနဲ့လူတွေမှမသိဘူးဟမ်ယောက်ျားဘာလို့ယောက်ျားခေါ်ပြန်ပမှာနင်တို့အရေးမလဲချင်းမချင်းပြန်ပယဟန်ဘာလို့ယဟန်ခေါ်မိမဘာလို့မိမခေါ်သိခါပြည့်ရင်ဘဝပြည့်သိခါပြည့်ရင် ยะหันไตขะเป็ดยินยะหันบวชเป็ดลุไตขะเป็ดยินยอกจ้าไตขะเป็ดยินมิ้มมาไตขะเป็ดยินดาဖြင့်บวชเป็ดไตขะเป็ดอ่ะจริงๆกุโตจ้องล่ะอกุโตจ้องอกุโตจ้องมาครับครับဖြင့်ไอ้อกุโตอมุฤปิ้วมาโกเสียมาเจาะเลยจ้องมาครับกุโตไม่ไล่มาโกเสียมาเจาะเลยจ้องมาครับไตขะแม่ตั้วมาโก ဘဝပြတ်မှာကိုဖြစ်ရမှာကြောင်းလဲတော့မှာပါဗျာအရှက်ကြောက်တရားသာရှိရင်တို့လိုချင်တဲ့နိဗ္ဗာန်ရပါတယ်ဗျာကျင်နတ်သလားရပါတယ်ဗျာဒါဖြင့်သတိထားဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်မယ်ဘယ်သူကိုဘယ်သူစစ်စေးပါလဲစစ်စေးတော့ကိုယ်မှာကာယကံဝစီကံမနောကံကံသုံးပါးမရှိဘူးလားရှိပါတယ်ကံသုံးပါးကိုသိက္ခာရှိအောင်ကြိုးစားဖို့လိုအပ်မလို့ ကဲဖြစ်ပြီးပြတ်တာပါသစ္စာဒုက္ခသစ္စာပါဗျာတိတဲ့ဉဏ်ကမေခသစ္စာပါဗျာသီရာကဥရိယသစ္စာပါနောက်ခန္ဓာမလာတာကသီရောဓသစ္စာပါဗျာသစ္စာဘယ်နှချက်ကိုက်အေးချက်ကိုက်ပါဗျာအေးကဲသောသစ္စာ၄ချက်တပြိုင်တည်းကိုက်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆသောတတိမလျှော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့ဒီဘဝ ဒီခန္ဓာမစွန့်ကြခင်ဒီတန်ត្រာကကျွတ်လွတ်ထွက်မြောက်နိုင်အောင်သိက္ခာမဲ့ဘဝမရကြစေနဲ့လို့ဆန္ဒပြုရင်ဒီညဒီမြနဲ့နားကြစို့